Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. အဲ့တော့မနေ့ကဦးဇင်းတို့ဟိုဓာတုနာမနာမူပါဒကယောဂတည်သွားပြီးစသုံးပါဓာတုနဲ့ရှင်တဲ့အခါမှာအဘရမီမှဲ့တဲ့အထက်ကဦးဇင်းတို့တမျိုးကိုတော့သွားပြီပေါ့နော်စီအေစေတတဓာတုသပရာပုပ္ပသဆိုပြီးတော့ပရာရှိရှိတဲ့ဇိတန်နဲ့ရှင်တဲ့အခါမှာယောအသဟောမလန်းမိုးနိုင်ရှင်ဆိုတဲ့အနယ်ဟောတဲ့အခါမှာအဘရမီမှဲ့တယ်ဆိုတဲ့ပြယောဗုဒ္ဓသမားဗုဒ္ဓသမားကိုသင်ခဲ့ပြီအခုနောက်တစ်ခုသွားအောင်ပါနော်အဲ့တော့ဓာတုယောဂဓာတ်အရှင်မှာအဘရမီမှတ်တာကဟိုနှစ်ခုရှိတယ်ပေါ့နော်ကာကြီးကပရာပုပ္ပဇိတန်နဲ့ရှင်တဲ့အခါမှာသူတို့ဘာလို့မလွှမ်းမိုးနိုင်တော့ကာရကအဲ့ဒီအချိန်မှာအဘရမီမှတ်တယ်ပေါ့နော်ပြရွေးပါဗုဒ္ဓသမားပရာဇင်တိအညာတိဋ္ဌိယတို့မှာရှိတယ်ဗုဒ္ဓသမားနောက်တစ်ခုကပပုပ္ပဗုဒ္ဓပပုပ္ပဗုဒ္ဓရှင်ရာပေါ့အဲ့ဒီပပုပ္ပဗုဒ္ဓကဘယ်လိုအနဲ့မျိုးနဲ့ဟောမှလဲဆိုလို့ရှိရင်အဆက်မပြတ်စရွေဖြစ်ရာတဲ့ပပုပ္ပဗုဒ္ဓနဲ့ရှင်တဲ့အခါမှာဘယ်ပို့မှလဲဆိုလို့ရှိရင်ဟိုအဆက်မပြတ်စရွေဖြစ်တဲ့ဖြစ်ရာပေါ့နော်အဲ့ဒီပို့မှရှိတဲ့အခါကိုဗာမီမှတ်မှလဲဆိုလို့ရှိရင်အဲ့ဒီကာရကကိုအာဗရံလို့အမည်မှတ်မယ်ပေါ့နော်စရွေဖြစ်ရာဖြစ်တယ်အစမပြစာရွေးဖြစ်ရမယ်နောက်တကပပုပဗုဒ္ဓရှင်ရဖြစ်ရမယ်ပေါ့နော်အဲ့တော့ပြရွာဟိမဝတ္တပပဝန္တိပိစမဟာနတိယောတဲ့နောက်တကအနဝတ္တတမှာပပဝန္တိမဟာသရအာစိရဝတ္တိယပပဝန္တိဂုဏတိယောတဲ့အဲ့တော့ဒါဆိုလို့ရှိရင်သူ့မူရင်းပါဠိကိုကြည့်အောင်ပေါ့နော်အဲ့တော့ဘူအိစေတတဘူအိစေတတဓာတုသာပေါ့ဒါဘူအိစေတတဓာတုသာဗုဒ္ဓပေါ့ပပုပ္ပန္နဆိုတာပါရှိရှိသောပေါ့အဲဘာလို့မှလဲအဲ့ဒီဟာဆိုပျောကေရှင်တဲ့အခါမှာအဲ့ဒီရှင်တဲ့အခါမှာလဲဘယ်လိုအနေမျိုးဖြစ်ရမလဲဆိုလို့ရင်ယတောအစ္ဆေနပပါဝောပေါ့အဆက်မပြတ်စတင်ပြီးတော့ဖြစ်တဲ့အခါသောအဲ့ဒီကာရကတိအဘရဏသင်ညောဟောတိတဲ့အဲ့တော့ဘူအစ္ဆေတံသာဓာတုသာပပုပ္ပန္နပျောကေယတောအစ္ဆေနပပါဝောသောအဘရဏသင်ညောဟောတိတဲ့တန်ယထအဲ့လိုအစေနာဘူဒံပပုပ္ပဘူဒံနဲ့ရှင်တဲ့အခါမှာအဘရံအမိမှဲ့တဲ့ပုံစံတွေကဘာလေးလဲဆိုလို့ချင်းဟိမဝတ္တာပဗွန်တိပိစမဟာနတိယောအနဝတ္တတမှာပဗွန်တိမဟာသရာအစိရဝတိယပဗွန်တိကုဏတိယောအဲ့တော့ဓမ္မကြီးဒီပါဠိကိုဆိုကြည့်ပါဦးဓမ္မဖျားဘူအိစေတတဓာတုတပပုပ္ပတာပယောဂေယတောအစ္စေနပပဝောတောအပါဒါနတင်ညောဟောတိတံယထာဟိမဝတ္တာပပဝန္တိပင်စမဟာနာနတိယောအနဝတ္တမှာပပဝန္တိမဟာသရာအစီရာဝတိယပဗဝန္တိကုဏတိယောအဲ့တော့ဓမ္မကြီးဒီသူကရေအိုင်ကိုဖះအနဝတ္တရေအိုင်ဆိုပြီးတော့သူကအနဝတ္တရေအိုင်လို့ရှိရပေါ့နော်အဲ့တော့ဒီအနဝတ္တတမှာပေါ့နော်တနဲ့ဒီအပေါ်တနဲ့ကိုအနဝတ္တတမှာလို့ဒီလိုဖတ်ပေါ့နော်အနဝတ္တတမှာလို့ဒီလိုဖတ်ပေါ့နော်အပြည့်တဲ့ခြေကြလို့ရှိရင်တော့အဲ့လက်ကြည့်လိုက်နောက်တစ်ခုကဒီဟာဒီမှာနတိယောလေအဲ့တော့နတိယောဖြစ်ရမှာအဲ့တော့နတိယောနဲ့ရှေ့အမောနာကကုံဖြစ်သွားပြီတော့ကုံနတိယောလို့ဒီလိုဖတ်မှာပေါ့နော်ကုံနတိယောဒီမှာနတိယောဆိုတော့ကုံနတိယောမဟုတ်ဘူးပေါ့ကုံနတိယောဒီလိုပဲဖြစ်ရပေါ့နော်ပြန်ပါဗျာကုံနတိယောပြန်ပါအဲ့တော့
ဘူဧစေတသာဓာတုသာပပုပ္ပသာပယောဂေယတောဧစေနပပါဝောသောအဘရဏအသင်ညောဟောတိတံယထာကိမဝတ္တာပဗောန္တိပင်စမဟာနတိယောအနဝတ္တတမပဗောန္တိမဟာသရာအသီရဝတိယပဗောန္တိကုန်နတိယောအဲ့တော့ဓမ္မရေဒေါနေစုလိုက်ကျမဗျာအဲ့တော့ဓမ္မကြီးကအ내ဆိုပါဦးဒီဟာအခုဆိုလိုက်တဲ့ပါဠိရဲ့အ내ကျမဗျာပါဘုပ္ပတပါရှိရှိတော်မူအတီအေပြတဓာတုတဘူဟုသောဤတဲ့ဤပယောကေရှင်ချင်း၌ဓာတောအခြင်းအယမဣသိဏပဘောအစဉ်မပြတ်စားရဖြစ်သည်သောထွေရသည်အပါဒါနတိညောအပါဒံဤသည်ရောတိဖြစ်၏တန်ထူဥဒရုံသည်ယထာအပေနိဟိမဝတ္တာကုဏတိယောဟိမဝတ္တာကုဏတိယောတို့တိမပိစမာနတိယောမကြီးငါးတွေတို့တိဟိမဝတ္တာမောင်ဒါကြောင့်မပပဝန်တိစာရင်ဖြစ်ကုန်၏မဟာတရာအကြီးတို့သည်အနာဝတ္တတအိုင်မပပဝန်တိဖြစ်ကုန်၏ဘုံနာတိယောမြင့်ငယ်တို့သည်အာစိယဝတိယအာစိယဝတိမြင့်မပပဝန်တိဖြစ်၏ပါဗျာပပဝန်တိဖြစ်ကုန်၏လို့ဖြစ်ရမှာနော်ဒါပေမဲ့ तू ကတော့အကျဉ်းအနေနဲ့ဤလို့ပဲရေးထားတာဒါပေမဲ့ဒီမှာအန်တီဆိုတော့ဖြစ်နေတယ်သူရကတ္တလည်းအများကြီးဖြစ်နေရတော့မြင့်ငယ်တို့သည်ဖြစ်ကိုဤလို့ဒီလိုဖြစ်ရမှာနော်အဲ့တော့ဟိုစာအုပ်ထဲမှာဤလို့ရေးထားရမယ် तू ကအဆုံးသတ်နေနေမလို့ဤရေးထားပါဘောနော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အစပြောလိုက်တဲ့ဟိုဘက်ကရေးထားတဲ့မြန်မာနဲ့ဒီဟာနဲ့ရှင်တယ်ဆိုလို့ရှိရင်ဓာတုနပြောကေဒန်းနဲ့ရှင်တဲ့အခါမှာအာဗရန်မှတ်တဲ့အခါမှာနှစ်ခုရှိတယ်ပရာရှိရှိတဲ့ဇီတန်နဲ့ရှင်တဲ့အခါမှာအဲ့ဒါကြတော့ဗာလဲဆိုလို့ရှိရင် other hall လို့ပြောတယ်မလွှမ်းမှုနိုင်ခြင်းအ내ကိုဟောတဲ့ပုံမှာအဗရာမီမှတ်မှာပေါ့နောက်တစ်ခုကဘူဒတ်အဲ့ဒီဘူဒတ်ကဗာရှိရှိရမလဲဆိုလို့ရှိရင်ပရှိရှိတော့ဘူဒတ်နဲ့ရှင်တဲ့အခါမှာလေဘယ်ပုံမှာလဲဆိုလို့ရှိရင်ယတောအစ်စေနပပါဝောတဲ့စရွေဖြစ်ရာအဆက်မပြတ်စရွေဖြစ်တဲ့နေပုံမှာသောအဗရဏသင်ရောဟောဒီအဲ့ဒီပုံအဗရာမီမှတ်မှာတဲ့အဲ့တော့တန်ရထားအဲ့လိုအဗရာမီမြဲတဲ့ဥဒ္ဒဟာတွေလည်းဗာလေလဲဆိုလို့ရှိရင်ဟိမဝတ္တပပွန်တိပိစမဟာနတိယောသမိုင်းတော်နဲ့ဒီပါဠိကဗာပြောရလဲဟိမဝတ္တပပွန်တိပိစမမဟာနတိယောမြမလိုကမြမပြန်လိုက်တယ်ဆိုလို့ရှိရင်မြမပြန်အောင်ပါပိစမဟာနတိယောမြကြီးငါးတွေတို့သည်ဟိမဝန္တာတောင်မှစ၍ဖြစ်ကုန်၏ပါဗျာအဲ့တော့မြကြီးငါးခုတို့သည်ဟိမဝန္တာတောင်မှစ၍ဖြစ်ကုန်၏ဆိုအဲ့တော့ဒါဆိုလို့ရှိရင်ဒီပဗွန်တိမှာပပုပ္ပဘူဒတ်အပစ္စည်းအန်တီဝိပတ်အဲဒါတည်းပဲရုပ်တွေကြည့်ရင်လည်းအာချက်ကိုရောက်ရောက်သွားတော်ကြကာရကမပြီးပဲနေလိမ့်မယ်မပြီးတာကြောင့်မို့အာချက်လေးမေးလို့ရှိရင်လည်းတော်ကြဦးဇင်းတို့ဓမ္မရေးစိတ်ညင်ကိုလေးဦးမယ်အဲ့တော့ပဗွန်တိပပုပ္ပဘူဒတ်အပစ္စည်းအန်တီဝိပတ်ဘူကနေပြီးတော့ဘလို့ဘဝဘလို့ဖြစ်လဲဆိုလို့ရှိရင်ဘူဥကိုဘာလို့မှာလဲဆိုလို့ရှိရင်အောပြုမယ်ဘောကမှာပါလို့လဲဆိုလို့ရှိရင်ဘဝဖြစ်တယ်အဲ့ဒါနဲ့အဲ့ဝနဲ့အာနဲ့ပေါင်းပြီးတော့ပပွန်တိဖြစ်တာပေါ့ဆိုလိုတာတော့ဒီပပွန်တိမှာပပုပ္ပဘူဒတ်ပေါ့ပပုပ္ပဘူဒတ်အဲ့တော့ဒါဆိုလို့ရှိရင်ပပုပ္ပဘူဒတ်နဲ့ရှင်တဲ့အခါမှာလို့ပြောတဲ့ဟာကြိုက်သွားပြီပေါ့နော်ပပုပ္ပဘူဒတ်နဲ့ရှင်တဲ့အခါဘယ်ပို့မှာလဲဟိမဝတ္တာပပွန်တိမစ္ဆမာနတိယောဆိုပို့လေရှိတဲ့ထက်ကသူကဘာပြောလဲဆိုတော့အစ္စေနပပါဘောအဆက်မပြတ်စာရွေဖြစ်ရစာရွေဖြစ်တဲ့ဟာလည်းဖြစ်ရမယ်အဆက်မပြတ်ဖြစ်တဲ့သဘောလဲပါရမယ်ပေါ့နော်အဲ့တော့ဒီမြေကြီးငါးဝယ်ဘယ်ကနေပြီးတော့စတင်ပြီးတော့ဖြစ်လာလဲဆိုလို့ရှိရင်ဟိမဝန္တာကနေပြီးတော့စပြီးတော့ဖြစ်လာတာလို့ပြောတော့အဲ့တော့စတင်ဖြစ်တဲ့ပုံမှာသူဘာအမည်မှတ်မှာလဲဆိုလို့ရှိရင်အဗရာမီမှတ်မှာပေါ့အဗရာမီမှတ်ပြီးတော့အဗရာမီမှတ်ပြီးတော့ဆရာဝိပတ်သက်ပြီးတော့စီရင်မှာပေါ့နော်အဲ့တော့ဟိမဝတ္တပပွန်တိပိစမဟာနတိယောအဲ့တော့ဒါဆိုလို့ရှိရင်တခိုင်းဦးဆုံးအောင်တင်ပါဗျာဟိမဝတ္တာကအာလိင်ငယ်ကာဏံဆိုလို့ရှိရင်
ဟိမဝတာကုဏဝါဒီကိုင်းဖျာကုဏဝါဒီကိုင်းပေါ့အကုဏဝါဒီကိုင်းလို့ပြောတာ ਨੇ သူကဝန်တုမန်တုစာရှိတဲ့ပစ္စည်းတွေဆုံးရှိရမယ်ဆိုတော့ဟိမဝတာကိုဥစဉ်တော့အဲသူရဲ့မူရင်းလေးပို့ပါဘာဖြစ်မှာလဲဆိုလို့ရှင်သူရဲ့ဝန်တုဖျာဟိမဝန်တုပေါ့ဟိမဝန်တုဖျာဟိမဝန်တုပေါ့နော်ဟိမဝန်တုဟိမဝန်တုကုဏဝန်တုအကုဏဝန်တုဒါဟိမဝန်တုဒါဟာ ဘယ်ကနေဘယ်လိုဖြစ်လာလဲဆိုလို့ရှင်တာကတောတိဟာတောတိတာတောတိတာတောတိတာတသမိန်သူတောတိတာသမိန်နာသူတောတိတာသမိန်နာသူတောတိတာသမိန်နာသူနဲ့ဒါတာတော့ရပြီဒါတာတော့ရပြီအဲ့တော့ကဲဒါဆိုလို့ရှင်ဒီမှာဟိမဝတာဟိမဝန္တာတောင်မှ မင်းကြီးငါတွေ့တူငါတွေ့တူဒီဟိမဝန္တာတောင်မှစာရွေးဖြစ်ကိုကြီးလို့ပြောတော့ဟိမဝန္တာတောင်မှဆိုတော့ဒါဘာဝိပတ်ဖြစ်မှာအပ္ပဒါနဲ့အမိမှတ်မယ်လို့ဒီမှာပြောထားအရေးလေအပ္ပဒါနဲ့အမိမှတ်မယ်လို့ပြောတော့ဝိပတ်ဘာဝိပတ်ဖြစ်မှာယင်စမီအေကောသမဝိပတ်ဗျာပစ္စမီအေကောသမဝိပတ်အဲ့တော့ပစ္စမောအေကောသမဝိပတ်ဟိမဝန္တာပစ္စမီအေကောသမဝိပတ်ပေါ့ပစ္စမီအေကောသမဝိပတ်သူဆိုတော့တောတိတာသတမ
လုပ်မှာလဲတမာဟုကျတော့နာကိုကဲတော့ငှက်ရမယ်ဖြစ်တမာဟုနာတဆင့်ပြောင်းရမှာပေါ့နော်အဲ့ဒီနာတဆင့်ပြောင်းတဲ့တုတ်ကဘာလို့လဲနာတဆင့်ပြောင်းတဲ့တုတ်ကနောက်ဆုံးတုတ်တဲ့ဒါရနောက်ဆုံးတုတ်တမာရှိပြီအမတုံမှာအမတုံမှာနတုရာဇာပြမတတကတတုပိတာတမနာဝသမနာဝပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီလိုတကွာတာပြူတာကြတော့တာပြူတာကြတော့နတုပစ္စည်းနဲ့တကွာနာဟုဘက်ကိုတာပြူတယ်အဲ့ဒီတော့ကတောတိတာသသမေနာသူဒါပေမဲ့ဦးဇင်းတို့ကဒီမှာသမဝုဘက်ဖြစ်နေတဲ့အတွက်ကြောင့်သမကိုဒါတဆင့်ပြောင်းအောင်မှာပေါ့သမဝုဒါတဆင့်ပြောင်းတဲ့တုတ်ကအမတုံမှာနတုရာဇပြမတတခတတုပိတာဒီဟိသမနာဝပေါ့နော်အဲ့ဒီသုံးတယ်ပေါ့နော်ဒါဆိုလို့ရှိရင်ဟိမဝန္တာမှာနာယုတ်တွေ့တယ်ဆိုလို့ရှိရင်တော့ဟိမဝန္တာလေတီအဲသမဝုပ္ပသက်ဒီလိုမျိုးသွားမှာပေါ့နော်ဒါပေမဲ့အခုကကာရကယုတ်ဖြစ်တဲ့အတွက်ကြောင့်ဟိမဝန္တုလို့လိန်တီပြီဆိုလို့ရှိရင်အဲ့ဒီဟိမဝန္တုဟာပပုဘဘုဒ္ဓနဲ့ရှင်ရဖြစ်တဲ့အတွက်ကြောင့်ဒီဓာတုနာမနာမူပသက်ကယောဂဒီသွားပြီးစသုံးတယ်အဗရံအမိမှဲ့လို့ဒီလိုဆိုရမှာပေါ့နော်ဒါပေမဲ့ပပုဘဘုဒ္ဓနဲ့ရှင်ရဆိုတဲ့စကားလုံးကိုတော့ဦးဇင်းတို့မဆိုတော့ဘူးပေါ့နော်ဆိုတဲ့အချိန်မှာတော့အထက်မဆိုတော့ဘူးဒါပေမဲ့သိရမှာကတော့ဘာညာအမရံမြက်လဲဆိုလို့ရှိရင်ပပုပဗုဒ္ဓနဲ့ရှင်လို့ဆိုတာတော့သိရမှာပေါ့အဲ့တော့ဟိမဝန္တလေတီအာဓာတုနာမနာမူပတကယောဂဒီသွားပိစဝုသောတုတ်ဖြင့်ဟိမဝန္တုကိုအပရံအမိမှက်အဲဒီလိုမျိုးဆိုမှာပေါ့ဘာကြောင့်အမိမှက်ရတာလဲဆိုလို့ရှိရင်ပပုပဗုဒ္ဓနဲ့ရှင်လို့အစ္ဆေနပပါဟုလို့ခေါ်တဲ့ဟိုအဆက်မပြတ်အစာရဖြစ်ရနေရဖြစ်လို့အဲ့လိုဆိုအောင်ပါပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တခါကြီးဟိမဝတ္တာကိုကာရကယုတ်တွေ့အောင်တင်ပါဟိမဝတ္တာဟိမဝတ္တာကိုဟိမဝန္တုဟုလိန်တိဟောခုနကတော့တုတ်ကဓာတုနာမနာဓာတုနာမနာဥပါတကယောဂဒီတော်ပိစဥတော်တုတ်ဖြင့်ဟိမဝန္တကိုဟိမဝန္တုတိုင်းဟိမဝန္တုကိုဟိမဝန္တုကိုအပါရံအမိနဲ့ပြီးတဲ့အခါကျတော့မဟူ၍အနက်ပေးသောကြောင့်အပါရံအနက်၌အဲတုတ်တုတ်ရအောင်လေအပါရံနေင်းစမီဟူသောတုတ်ဖြင့်အပါရံအနက်၌အင်းစမီဧကဝုတ်တမဝိပတ်တဲ့တမဝိပတ်တဲ့ပြီးတော့အမတုံမနတုရာဇာပြမတတခအထုပိတာတိတမနာဝဟုသောတုတ်ဖြင့်တမဝိဘက်ကိုနာဟုကဲ့သို့ငှဲ့နောက်ပြီးတော့ကတောတိတာတသမိန်နာတုဟုသောတုတ်ဖြင့်နောက်နာဝိဘက်ကြောင့်တမဝိဘက်ကိုနောက်နာဝိဘက်ကြောင့်တမဝိဘက်ကိုဟိုဟာကိုခေါ်မဝန်တာတာ
အမှားဥပ္ပါကိုတာပြနောက်နာနေတကွာနတုပစ္စည်းကိုနောက်နာနေတကွာနတုပစ္စည်းကိုတာပြဒီမဝတ္တာပါအခုပါဗျာဒီမဝတ္တာကပြီဒီမဝတ္တာကပြီအော်တမိုင်းတော်နေစုလိုက်တစ်ခေါက်စုလိုက်ပါဦးကျေမာဗျာဒီမဝတ္တာဒီမဝတ္တာကိုဒီမဝန်တူလိန်ကြီးဓာတုနာမနာမုပတက္ကယောဂတိသောပိစ္ဆဝသောတုံးဖြင့်ဒီမဝန်တူကိုအပါဒံအမိမဲ့မဟုရေအနပိသောကြောင့်အပါဒာနိသစ္စမိဟုသောတုံးဖြင့်အပါဒံအနတ်၌သစ္စမိဧကောသမဝိပတ္တအမတုံးမနတုရာဇပြမတ္တသခတတုပိတာတိသမာနာဝဟူသောတုံးဖြင့်သမာဝိပတ်ကိုနာဝိပတ်ကိုကဲ့သို့နှင့်တောတိတာတသမိနာတုဟူသောတုံးဖြင့်နာဝိပတ်နှင့်အကွာနတုပစ္စည်းကိုတာပြုခိမဝတ္တာကပြီးပါဗျာခိမဝတ္တာကပြီးအဲ့တော့နောက်ပြရုပ်ပုံစံတစ်ခုဟာအနဝတ္တတမှာပပဝန္တိမဟာသရာပေါ့မြင့်ကြီးတို့သည်အနဝတ္တအိုင်မှာစ၍စတဲ့ရင်ဖြစ်ကုန်ဤပေါ့နော်စတဲ့ရင်ဖြစ်ကုန်ဤဆိုတော့အဲ့တော့ဒီမြင့်ကြီးတွေကဘယ်ကနေပြီးတော့စတင်ပြီးတော့ဖြစ်တာလဲဆိုလို့ရှိရင်အနဝတ္တအိုင်ကနေပြီးတော့ရေအန်နေပြီးတော့ဖြစ်တယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်စရဖြစ်ရတော့မှန်ပြီဓာတ်ဤရှင်ရာကမှန်ရလားဆိုတော့ပပုံတိကတော့ပပုဝပုဓာတ်ပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်သူကြလို့ရှိရင်တော့အနဝတ္တတမကဒီမှာကတမားနေပြောင်းလာတော့အဲ့တော့တမားကိုမှာပြူရွယ်ပေါ့နော်တမားကိုမှာပြူရွယ်ပေါ့နော်အဲ့တော့ဒီချိန်မှာတော့ပုံနေလို့ပုံလေးအာမခွဲနိုင်သေးဘူးပေါ့နော်ဟိုသူရဲ့တရာဆရာသတ်မှတ်ချက်ပြီးတယ်ဘယ်ချိန်ပြီးတော့သိရမှာအဲ့တော့လောလောဆယ်တော့ဦးဇင်းတို့ကဒါဆိုလို့ရှိရင်80လင်မဟုတ်ဘူးဆိုတာတော့သိသွားပေါ့နော်အဲ့တော့အနာဝတ္တတမှာတမားကိုမှာပြူတယ်ဒါရတယ်ဆိုလို့ရှိရင်အနာဝတ္တတမှာပပဝန္တိမဟာသရတမားကြီးတမားတို့နဲ့လည်းကျောင်းအဲ့တော့ဒီအနာဝတ္တတမှာပပုံတိမဟာသရာအဲ့ဒါကိုအနက်ဆိုပါဦးဓမ္မကြီးဓမ္မဗျာအနာဝတ္တတမှာအနာဝတ္တအိုင်မှာအမဟာသရာအိုင်ကြီးတို့ဒီအနာဝတ္တတံမှာအနာဝတ္တအိုင်မှာပပုံတိစာ၍ဖြစ်ကုန်ဤအဲ့ဒီအနာဝတ္တအနာဝတ္တအိုင်မှာဖော်မောင်းလေးစာပြဖြစ်ကိုဤအဲ့တော့ဟိုဒီနေရာမှာအဲ့သရကိုတခါတည်းဒီသရကိုအိုင်လို့ဒီမှာတော့ဆရာတော်တော့ပြောရမှာနော်ဥစဉ်ငငယ်ရပြတာတော့မြင်ကြီးပေါ့မြင်ကြီးလို့ဒီပေါ့ဆိုပြီးတော့လဲအဲ့လိုလဲမှတ်ပို့တယ်ပေါ့နော်အဲ့တော့အတားမှာဒီစာထဲအတိုင်းပေါ့အိုင်ကြီးလို့ဒီပဲမှန်မှာပေါ့နော်အိုင်မှန်သမျှကအနာဝတ္တရေအိုင်ကနေပြီးတော့စပြီးတော့ဖြစ်လာတာပဲလို့ဒီလိုပြောတာအဲ့တော့ပပုပဗုဒ္ဓနဲ့ရှင်ရလည်းဖြစ်တယ်ဒီမှာအကြီးမှန်သမျှဘယ်ကနေဖြစ်လဲဆိုလို့ရှိရင်အနာဝတ္တအယံနေဖြစ်တယ်ဆိုတော့အဲ့ဒီစတင်ဖြစ်ရဖြစ်တယ်အနာဝတ္တအိုင်ကိုနောက်အဲ့ဒီပုတ်ကိုအနာဝတ္တပုတ်ကိုအဘရံမြှင့်ရမှာပေါ့အဲ့တော့အမြင့်မှတ်တယ်ဆိုတော့ဒီတို့ရဲ့စီကံကဓာတုယောဂေဓာတ်နဲ့ရှင်ရလို့ပြောတဲ့အခါမှာဓာတ်တိုက်တော့မဟုတ်ပါဘူးတဲ့ပရပုပဇိတရဲ့ပပုပဗုဒ္ဓရဲ့ဆိုတော့ပပုပဗုဒ္ဓလည်းညီတယ်စတင်ပြီးတော့အစ္စေနာပပဝါလည်းဖြစ်တယ်ပေါ့အဲ့တော့အစ္စေနာပပဝါနဲ့အတ္တဟနဲ့နှစ်ခုတည်းကအစ္စေနာပပဝါဒါဆိုလို့ရှိရင်ဒီနေရာမှာသူပြောတဲ့သမတ်ချက်တည်းညီတဲ့အတွက်ကြောင့်သမတ်ချက်တည်းညီတဲ့အတွက်ကြောင့်ဒီသုံးနဲ့အမိမဲ့မယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဓမ္မကြီးနဝတ္တတမှာကိုကရကယုဆိုကြည့်ပါဦးဓမ္မကြီးဓမ္မဗျာအနဝတ္တတမှာကိုအနဝတ္တဟုလိန်တီဓာတုနာမနာမုပတကယောဂကြိတကြိတပိစာဟုသောတုတ်ဖြင့်တုတ်ဖြင့်အနာဝတ္တကိုအပါဒံအမိမဲ့မှားဟု၍အနက်ပေးသောကြောင့်မှားဟု၍အနက်ပေးသောကြောင့်အပါဒာနေပင်စမိတုတ်ဖြင့်အပါဒံအနေ၌ပင်စမိဧကဝုတမဝိဘတ်တသမဝိဘတ်တပြီးရင်တမကိုမှားပြုရမှာဆိုတမဟိတမိန်နဲ့မှားပြီးမိဝါဟုသောတုတ်ဖြင့်မှားအဲတမဝိဘတ်ကိုမှားပြုအဲဆိုရင်အနာဝတ္တတမကပြီးပါဗျာအဲ့တော့ဒါဒီမှာရုပ်တွေ့လွယ်ပါတယ်ပေါ့နော်တမကိုမှားပြုတာဥစဉ်တို့သိပြီသားပေါ့နော်အဲ့တော့တမဟိတမိန်နဲ့မှားပြီးမိတုတ်ကအပြုဘယ်နှခုလဲဆိုလို့ရှိရင်အတမကိုမှားပြုတယ်လို့မျိုးပဲ၃ခုဗျာဟိဝိဘတ်ကို
ဒီဘက်ကိုပြီးပြီမယ်တမေဝိဘက်ကိုပြီးပြီပါပြီးပြီမယ်ပေါ့အဲ့တော့တခိုင်းကိုရအောင်ဆိုတော့ရှိလားမလဲဟုတ်ရှိပါလားကြာဟုတ်ကဲ့အဲ့တော့အာစိရဝတိယပပဝန္တိကိုနတိရောအဲ့တော့ဒါမြန်မာလူကဘာပြောရလဲဆိုလို့ချင်းသူတို့မြန်မာလူမသိဘူးအော်မြန်မာလူသိသေးဘူးနော်အဲ့တော့သူတို့ဒီမြင့်ငယ်တို့သည်အာစိရဝတိမြင့်မှာစတင်၍ဖြစ်ကိုကြီးပေါ့နော်။အာမြင့်ငယ်တို့သည်ကိုုံကဒီနေရာမှာနတိကနတိကမြင့်ပေါ့နော်။ဒီနေရာမှာဥဒရာကဟိုငယ်တယ်ဆိုတဲ့ဥစားပြောတာပေါ့နော်။အဲ့တော့မြင့်ငယ်တို့သည်အာစိရဝတိမြင့်မှာစတင်၍ဖြစ်ကိုကြီးတဲ့။အဲ့တော့စတင်ဖြစ်ကိုကြီးလို့ပြောတယ်ပပွန်ဒီပုမှာပပုပဗုဒ္ဓလို့ပြောတဲ့အတွက်ကြောင့် तू ကပပုပဗုဒ္ဓနဲ့ရှင်တဲ့အခါမှာအာမန္တိမှတ်မှာအမည်မှတ်တာကဘယ်မှာမှတ်မှာလဲဆိုလို့ရှိရင်ကိုနတိရောဆိုတဲ့ဟိုဖြစ်လာတဲ့ဥစ္စာမှာမှတ်မှာလားစရွေဖြစ်တဲ့နေရာမှာပုံမှာအမည်မှတ်မှာလားဆိုတော့အဆက်မပြတ်စရွေဖြစ်ရာဆိုတော့အာစိရဝတိကဒီမှတ်ရမှာပေါ့နော်အဲ့တော့ဒီမှာတော့အာစိရဝတိယာလို့ပြောပေးမယ်သူရဲ့မူရင်းပုံကအာစိရဝတိဝတိဒီယာကတမာကနေပြီးတော့ဖြစ်လာတယ်ယာကတမာနေဖြစ်လာတယ်အဲ့တော့တမာကိုယာပြုတဲ့သူကဘာလို့ပါတော့ရပါပါတော့ရနော်အဲ့တော့ပါတော့ရနဲ့တမာကိုယာပြုတ်ဖို့အတွက်သူမှပါတော့လို့ပြောတဲ့အတွက်ကြောင့်ပါမည်ရှိဖို့အတွက်ဒီ e ကိုဘာလို့အောင်မလဲ e လို့ရပါမယ်အဲပါမည်မဲ့အောင်မလဲပါမည်တမာကပါမည်မဲ့ပေါ့နော်ပါမည်မဲ့ပြီးပြီဆိုရင်တမာကိုယာတမာကိုယာပြုတ်မယ်ပေါ့အဲ့တော့ तू ကဒီမှာအစိရဝတိယာဖြစ်ဖို့အတွက် e ကိုဣဒသပြုတ်အောင်တမာအဲ့ e ကိုဣဒသပြုတာကဘာလို့လဲဆိုလို့ရှိရင်ပကောရတမိကဝဆနာယောတရာပိစံပိစာအေဂိုဥပဖြစ်ရမယ်ယောဥပဖြစ်ရမယ်ဆိုတော့တမာဥပအေဂိုဖြစ်နေတဲ့အတွက်ကြောင့်အာဂောဂါမမြောက်လို့ပြောတော့ပမီဖြစ်နေတဲ့အတွက်ကြောင့်ဒီ e ကိုဣဒသပြုတ်လို့ရတယ်ဒါဆိုလို့ရှိရင်တမာကယာပြောင်းတယ်အာ e ကနေပြီးတော့ e ပြောင်းမယ်ဆိုလို့ရှိရင်အစိရဝတိယာလို့ဖြစ်သွားပါတော့အဲ့တော့ကာကရဲ့ဒီနေရာမှာကာကရဲ့အပိုင်းကတော့အစိရဝတိဆိုတဲ့ပုဟာပပွန်တိဆိုတဲ့ပပုပဘူဒတ်နဲ့အဲရှင်တဲ့ဓာတုနပယောဂဆိုတဲ့အာဗဏံဖြစ်တယ်အဲ့ဒီအခါမှာဘယ်ပုံမှာမြင်မှတ်ပါလဲဆိုလို့ရှင်အစေနာပပဝောလို့ပြောတယ်အဆက်မပြတ်စရွေဖြစ်ရာပုံမှာလို့ပြောတော့အစိရဝတိပုဟာအဲ့ဒါနဲ့ကန့်ကြီးနေတဲ့အတွက်ကြောင့်ဒီသုံးနဲ့အာဗဏံမြင်မှတ်မှာပေါ့နော်ဒီမှာကဲကိုရနာဆိုဒါဆိုလို့ရှင်အစိရဝတိယာကိုကာကယုစကြည့်အောင်ဒီမှာအစိရဝတိဝတိယာကိုအစိရဝတိဟုလိမ့်တီဓာတုနာမနာဥပတကယောဂတိတရာပိစာဟူသောတုတ်ဖြင့်အစိရဝတိကိုအပါရဏိမဲ့ပဝေနေပေသောကြောင့်အပါရဏိပစ္စမိတုတ်ဖြင့်အပါရဏ၌ပစ္စမိဧကဝံသမာဘိဝတ်တေအပြီးတော့တေဣတိခြာပောဟူသောတုတ်ဖြင့်ဤကိုပဉ္စီမဲ့ပကောယဟူသောတုတ်ဖြင့်သမာဥပကိုဤအောရတ္တေပြောမှာလားဗျရာအရတ္တအရင်ပြလိုက်ဒီဘက်ကအာဂောရတ္တမေကဝဆနာယောတရာပိစာဟူသောတုတ်ဖြစ်ဣတရာကိုဣရတ္တပြုအပတ္တောယဟူသောတုတ်ဖြစ်အတမဝိဘတ်ကိုယာပြုအစိရဝတိယာကပြီးပါပြန်အစိရဝတိယာကပြီးဒီမှာဟာအတမိုင်းတော်အင်းနဲ့ရှိလာမသိဘူးတမိုင်းရှိလားမအောင်လားမသိရှိပါရဲ့ဗျအဲ့တော့တမိုင်းဒီအစိဒဝတိယာကိုဆိုကာရကယုဆိုကြည့်အောင်တမိုင်းတမဆိုကြည့်ပါမယ်ဗျအစိဝတိယာကိုအစိယဝတိဟုလည်းဒီအာဓာတုနာမနာမူပတကယောဂတိတောပိစာဟုတော့တုတ်ချင်းအစိယဝတိကိုအပါဒံအမည်နဲ့မောင်ရွေနဲ့ပေးသောကြောင့်အပါဒံနေပစ္စမိဟုသောတုတ်ဖြင့်အပါဒံအနေ၌ပစ္စိဧကဝောသမဝိပတ်တေ။အဋ္ဌိချောသောတုတ်ဖြင့်ဤကိုပနိမဲ့။နောက်အဂောရတမေကဝဆနာယောသောပိစာဟုသောတုတ်ဖြင့်ဤကိုဣရတပြုပတောတာဟုသောတုတ်ဖြင့်ပနောင်နောသမဝိဘကိုညာပြုအစိယဝတိယာကပြီးပါဗျာအဲ့တော့ဓမ္မကြီးမိုက်ဖွင့်တော့ပါဦးဓမ္မကြီးဓမ္မအဲ့တော့ဒါဆိုလို့ရှိရင်ဓမ္မကြီးအခုတွက်လိုက်တဲ့ယုတ်ဟာ
အာစီရဝတ္တိယယုတ်ဟာလိင်္ဂန်ကာဏအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘာလိင်ဘာဂိုင်းဘာကာဏဖြစ်မှာလဲလို့မှာအဋ္ဌိလေအဋ္ဌိလေဂိုင်းဘုန်းကဂိုင်းတမိုင်ပေါ်မှာဂိုင်းကဒီစဉ်းစားရတယ်ဟုတ်ကဲ့ဒီအော်တာတိဂိုင်းတာတိနတာတိဂိုင်းတာတိဂိုင်းအနာဒီကကာရံကြတော့ကာရံကြတော့ဣကာရံဗျာဣကာရံတောင်းပါတော့အဲ့တော့ဒါဟိုဒီလိုပဲဦးဇင်းတို့စာလေးမမေ့အောင်တော့အောက်စာလေးလည်းပြန်ပြီးတော့ဟိုဖြစ်ရမှာပေါ့နော်အဲ့တော့ဒီလိုမျိုးယူတွေကအခုငယ်နှန်းလောက်ဆိုလို့ရှိရင်မှားနိုင်သေးတယ်ပေါ့အော်အာစိရဝတ္တိယာဆိုတော့ယာတော့တွေ့တော့အဋ္ဌိလေတော့မှန်ကောင်းမှန်လေးပဲပါတော့ယာနဲ့အဲ့တော့အာစိရဝတ္တိကိုကြည့်ပြီးတော့ဣကာရန္တဆိုပြီးတော့လုတ်လိုက်မယ်ဆိုလို့ရှိရင်ဣကာရန္တဆိုလို့ရှိရင်ဦးဇင်းတို့ကဘာဂိုင်းဖြစ်သွားမလဲဆိုလို့ရှိရင်ရတ္တဒီဂိုင်းဖြစ်သွားမှာပေါ့ရတ္တဒီဂိုင်းဣကရန္တဆိုပြီးတော့ပြောလိုက်တယ်ဆိုလို့ရှိရင်အော်အစိရဝတ္တိယချူတဲ့ဒီအစိရဝတ္တိတီရမယ်လို့မသိဘူးဆိုလို့ရှိရင်အစိရဝတ္တိဆိုဦးဇင်းတို့ဘာနဲ့မှားနိုင်လဲဆိုလို့ရှိရင်အဲ့ဒါရတ္တဒီဂိုင်းဣကရန္တဣကရန္တရတ္တိနဲ့တူတယ်လို့ထင်သွားတယ်လေပေါ့နော်အဲ့တော့ဦးဇင်းတို့ကနတိယလို့ရှိတယ်ပေါ့နော်နတိယလို့ရှိတယ်နတိယလို့ရှိတယ်သမောဘဘက်မှာနတိယလို့ရှိတယ်အဲ့ဒီအတိုက်ပဲမူရင်းကနတိလို့ဖြစ်ရတာနဲ့သမောဘဘက်မှာနတိယလို့ရှိတယ်လို့မျိုးပဲအခုအာစိရဝတီလို့အာစိရဝတီယာဟာအာစိရဝတီကနေပြီးတော့ဖြစ်လာတဲ့အတွက်ကြောင့်ဣကာရန္တဆိုတဲ့ကနေပြီးတော့နတာတိကိုင်းပဲလို့ဦးဇင်းတို့ဒီလိုသိရမှာပေါ့နော်အဲ့တော့ဒါလေးကိုအဲတခါတည်းမှန်လေနော်အဲ့တော့ဒါဆိုလို့ရှိရင်နာမယောဂအပိုင်းပြီးပြီပေါ့နော်နာမယောဂမှာနာမယောဂပါလေဓာတုယောဂမှာနှစ်ချက်လာတာနှစ်ချက်ပြီးသွားပြီပေါ့နော်အာပရာပုဗ္ဗဇိတရဲ့ရှင်ရာရဲ့ပပုဗ္ဗဘူတရဲ့ရှင်ရာအဲ့တော့ဓမ္မတော်ရင်ပရာပုဗ္ဗဇိတရဲ့ရှင်ရာကဘာအနဲ့လဲဆိုလို့ရှင်ဩမသူတပါ့မလွှမ်းမိုးနိုင်တော့အနဲ့ပေါ့နော်အဲ့တော့သူပါဠိကတော့အတ္တဟောလို့ပြောတယ်အဲဒီမှာအာယောအတ္တဟောလို့ပြောတယ်သူတပါ့ကိုမလွှမ်းမိုးနိုင်ခြင်းသူတပါးတို့မလွှမ်းမိုးနိုင်ခြင်းအလဲပေါ့နော်။နောက်ဓာတ်တစ်ခုကဘာလဲဆိုလို့ရှိရင်ဓမ္မိုင်။ပရှိရှိတော့ပပုဗ္ဗဘုဒ္ဓ။ပပုဗ္ဗဘုဒ္ဓပေါ့နော်။ပပုဗ္ဗဘုဒ္ဓ။အဲ့တော့ဓာတုနာမနာမူပသက်ကယောဂတိသောပိစာတို့မှာပါတဲ့ဓာတုအရာကိုကိစီအလိုကြဖော်ပြပါကောက်ပြပါလို့မေးတယ်ဆိုလို့ရှိရင်နံပါတ်1ကပရာပုဗ္ဗစီတံနောက်တစ်ခုကပပုဗ္ဗဘုဒ္ဓပေါ့နော်။အဲ့ဒါကိုယူရမယ်ပေါ့အဲဒါဆိုလို့ရှိရင်နာမပယောကနံပုတ်နဲ့ရှင်တဲ့အခါရောက်သွားပြီပေါ့နော်အဲ့တော့အဲ့ဒီဘိုက်ကဒီဘိုက်ပေါ့နော်နာမပယောခေပီတံကာရကံအဘာရဏသင်ညာဟောဒီတဲ့နာမပယောခေပီနံပုတ်နဲ့ရှင်တဲ့အခါမှာလည်းပဲတံကာရကံထူကာရကကိုအဘာရဏသင်ညာအဘာရဏအမည်မှတ်မယ်ပေါ့ဒါအကျဉ်းပြင်းပေးတာပေါ့နော်ပြည့်တဲ့ကြေကြမှာအနက်ကိုကြည့်ပြီးတော့ဆိုခိုင်းမှာပေါ့နော်အဲ့တော့နာမပယောကနံပုတ်နဲ့ရှင်တဲ့အခါမှာလည်းပဲဒါမဲ့နံကအများကြီးရှိတာပဲဦးဇင်းတို့သုတ်တနံလို့ခေါ်တယ်မာပုရိသတို့စိတ်တတို့ဒီလိုမျိုးတွေရောအကုန်လုံးရှိတယ်နောက်တပ်ပနံလို့ခေါ်တယ်တပ်ပတို့ဣတရတို့ဒီလိုတွေလည်းရှိတယ်အဲ့တော့ဒါပေမဲ့အပန္နံကိုငဲ့တဲ့နံပုတ်နဲ့ရှင်တဲ့အခါမှာအဲ့ဒီကာရကကိုအပန္နအမည်မှတ်မယ်လို့ပြောတာပေါ့နော်တန်ယထနံပုတ်နဲ့ရှင်တဲ့အခါမှာအာဗဏံအမည်မှတ်တယ်ဆိုတဲ့ပုံစံလေးကဘလို့ပါလဲလို့ပြောတော့ဥရသမဇာတော်ပုတ်တော်ဥရသမဇာတော်ပုတ်တော်ဘူမိတော်ဥရသမဇာတော်ပုတ်တော်ရင်မှဖြစ်တော်သာပေါ့နော်ဘူမိတော်နေကတော်ရတော်မြေမှထွက်တော်ရတာပေါ့ဥပတော်သူဇာတော်ပုတ်တော်ဥပတော်သူဇာတော်ပုတ်တော်မာတိဒေါသပိတိဒေါသမာတိဒေါသအမိမှလည်းကောင်းအဖမှလည်းကောင်းဥပတောအမိပနှစ်ပါးဆိုမှသူဇာတော်ကောင်းစွာဖြစ်သောပုတ္တောသားပေါ့ပုတ္တောသားပေါ့အဲ့တော့ပြီးမှဘယ်ပုံမှာအဘဒံဆိုတာကိုရှားအောင်ပေါ့နော်အဲ့တော့ပါဠိဖတ်တာကိုပဲအရင်ပြောပြမယ်တန်ယထာဥရသမဇာတော်ပုတ္တောဘူမိတော်နေကတော်ရတော်ဥပတောသူဇာတော်ပုတ္တောမာတိဒေါသပိတိဒေါသအဲ့တော့တမိုင်းတော်နေစုလိုက်ဒါကိုပါဠိပဲဆိုပါဦးတမပါဗျာ
Nama payogi pi ten karetan apadana tenye oti ten yeta unatama sado poto bumi to nikato reto upato tusado poto mati dosa piti dosa. Mati dosa, piti dosa. Atamai donen ada kau subau Bali. Cuma piang. Nama payogi pi ten karetan apadana tenye oti. Then yata uradama sato poto umido niketo rato upato tusato poto mati dosa piti dosa. Mati dosa piti dosa. Hello, the mic where and the car is so level. The bio. The mafia. Nama payogi pi. Nambo yi xinya nai li. Tengarekan, tengarekan. Tu karakadi. Tengarekan tu karakadi. Abadana dinya, abadan mi si di hodi pi yi. Uradama yin ma sa do pi do, bo do da, humi do, mi ma, nikato, treto, rato, ayada. Mati dosa, ami ma legang, piti dosa, apama legang, upa do, napa so ma, dusa do, kaunza pito, bodo da. Bodo da, bono. Bodo da. Hello, that's what you say, uzin loka, tima. Nambu ne, shin le akama, bo. Nambu ne, shin le akama, abaram ni mele. Blu nambu le, suru shin. Abarangu ngere nambu, ha? Abarangu ngere nambu di ne, sini le kama abarangu di meme lu biar orang, no? Nambu sudah ni amaro, ma miu si dek, no? Lodan ne, kain ne, teman ne, dilu miu si dek, no? Kalau di ma wadah gue di si dek, wadah gue si bi me, hari hari u, terasa hari ya, yusa gue rali si dek, yusa gue rali u, si dek ni hari ma, uzin, kesi gue ayu saya le, no? Kesi ne Kesi jema lara bosan ni neve sesa biro biro masuro kesi gube yulara pono rubadiri yale aku yale suwe me eri jalusin ni ne che jama ta lana jalusin balali me pono tu jantan zau balare che jama we eri kane ni mazi suwe biro uzin alu lula ne pono nam sim pia lai de solusin di bali mama babe ne Jawab masuklah tuan. Kalau hari itu tuan, di mana busulah usaha, cium biji le. Tapi kalau tercantum dengan dulu le, badi le. Kalau abang kungge le, nampu lu dulu le. Di nengga panen le lu biar le. Abang kungge le, nampu, eh nampu ne sini le kama. Abang ni memeh le. Urat dama sado bodo. Emak nampu sura, sado sura dah kain nampu. Adi kain nampu ne sini le tuan jauh. Di nampu ha, abangku ngede nampu musab sih debo. Abangku ngede nampu musab sih debo niau. Di urat dama, uraku abang mimpi ya memono. Kalau urat dama jema zado pido budo dabo. Kalau dasurusnya di mana lebar eh, di mana perlu nene senul dasurusnya. Di zado sura nampu nene. Zado sura nampu ha, dechu Budiga kengungere kene dua mah dewa biso. Tetapi budiga ada ramo, no, naik sura tapi gunge mah dewa biso. Kalau di zado sura bukaro, amaran gunge de sura nabu musare pare. Eri dua jau di uraha zado sura nabu nasinya bisa dua jau di urago abraham ini meme. Kalau demai dona sura be. Di ura damau, sulai bau, yudua, karaka yudua, apa le? Ura damau ku ura lendi, kadu nama nama pada kayu kadi tua bisa udah topi ura ku apa ada anime, mau ye anak bido jauh apa ada ni pesami udah topi apa ada anak naik pesami kita ura damau pada ura damau kan ini bahaya. Kalau di Juga, jemah pido dah mungkin le. Jemai pido sudah mula le. Jemai pido dah lalu dilumiu. Oh,
တန်တရားဖြစ်เสียရှိတဲ့အတွက်ကြောင့်အဲ့ဒီတန်တရားကိုကင်းစေလိုတဲ့အတွက်ကြောင့်ဒီဥရဟာဒီဇာတနဲ့ရှင်တဲ့အခက်ဆိုလို့ရှိရင်တော့မှားလို့ပဲပေးအပ္ပဏံပဲအမည်မှတ်ရမယ်ဆိုပြီးတော့ယင်မှဖြစ်သောသားပဲဖြစ်ရမယ်ပေါ့နော်ပါဠိရဲ့သွားတိုင်းဆိုလို့ရှိရင်ယင်၌ဖြစ်သောသားဆိုတဲ့အဲ့ဒီဒိဗယ်မျိုးယူလို့မရပေါ့နော်ယင်မှဖြစ်သောသားယင်မှဖြစ်သောသားလို့ဖြစ်တဲ့အတွက်ကြောင့်ဒီဥရကိုအပ္ပဏံအမည်မှတ်ရမှာပေါ့နော်အဲ့တော့ဒီဟာလွယ်ပါတယ်ဥစဉ်တော့ရုပ်တွေ့ရလဲဘာမှမခက်ဘူးဆိုတော့ဒါဒီဇာတောဆိုတဲ့အပ္ပဏံငဲ့တဲ့နံပုတ်နဲ့ရှင်တဲ့အတွက်ကြောင့်အပ္ပဏံမြင့်မှတ်တယ်ဆိုတဲ့သိရင်ရပြီပေါ့နော်အဲ့လိုရှေ့သွားမယ်ဘူမိတော네게도레도အဲ့တော့မြေမှထွက်တော့ရတာပေါ့မြေ၌ဖြစ်တော့မြေ၌ထွက်တော့ဆိုတဲ့အိဗယ်မျိုးဖြစ်မှာဆိုလို့တန်လျာဖြစ်မှာဆိုလို့ယူမတန်လျာကိုပဲဖြောက်လို့တဲ့အတွက်ကြောင့်네게도ဆိုတဲ့네게도ဆိုတဲ့အာဗရန်ကိုငဲ့တဲ့နံပုတ်နဲ့ရှင်တဲ့အခါမှာဘူမိကိုဓာတုနာမနာမုပါတကယောဂဒီလောပိစသုံးတယ်အာဗရန်မီမှဲ့မယ်ပေါ့နော်အာဗရန်မီမှဲ့မယ်အဲ့တော့ဒါဆိုလို့ရှိရင်ဒီဘူမိတော်သူ့မှာကြလို့ရှိရင်တော့တော်တမိုက်တော်နဲ့မိုက်ခွင့်ပါဦးပြမဖျံဒီတော်ကဘာနဲ့တက်ပါဦးဟိုဟာကွာစီတော်ပြင်စမြတ်ထေကွာစီတော်ပြင်စမြတ်ထေနဲ့ဒါဆိုလို့ရှိရင် तू ကကွာစီတော်ပြင်စမြတ်ဆိုပြင်စမီရဲ့အနဲ့ဆိုတာအာဗရန်ရဲ့အနဲ့ပဲကောနော်အဲ့တော့အာဗရန်နဲ့နိုင်လို့ဆိုလိုက်ရရတယ်ပြင်စမီရဲ့နဲ့နိုင်လို့အာဗရန်မြင်မှဲ့လို့ရှိရဆိုတဲ့အတွက်ကြောင့်လဲအာဗရန်နဲ့နိုင်လို့ပဲဒီလိုပဲအပ္ပဏနဲ့၌အပ္ပဏနဲ့၌တဏိပစ္စမီအနဲ့၌ပေါ့နော်တူတူပါပဲအဲ့တော့တောပစ္စည်းတဲ့တောပစ္စည်းလဲယူရမှာဒါဝိပဿနာပုံအရာဝင်တဲ့အတွက်ကြောင့်အဲ့ဒီတောပစ္စည်းကိုဘာလို့ရမလဲဟိုဟာပစ္စည်းတက်တာဟိုဟာနဲ့တွေ့တွားတေရောတွားတေရောဟိုဟာဝိပတ်တေရောဥပတိပညာဟုသောသူဖြစ်တွားတေရောဥပတိပညာဟုသောသူဖြစ်တောပစ္စည်းကိုပစ္စမီဝိပန်အမည်မဲ့နော်ကဲဒါဆိုလို့ရှိရင်ဒီမိုင်းအဲ့ဘူမိတော်ဆိုအောင်ပြမပြဘူမိတော်ဘူမိတော်ကိုဘူမိတော်ကိုဘူမိလိန်တီအဲဓာတုနာမနာမူပတကယောဂယောဂဒိတာပိစဟုသောတုတ်ဖြင့်ဘူမိကိုအပါဒံအမိမှဲ့ပါဒံအမိမှဲ့ပြီးရင်ကွာစီတော်ပြင်စမြတ်တိဟုသောတုတ်ဖြင့်တော့ဖြင့်တောပစ္စည်းသက်တောပစ္စည်းသက်ပြီးဟိုဟာအမိမှဲ့မှာဆိုတော့တွာတေရောဝိပတိတင်ညာရောဟူသောတော့ဖြင့်တောပစ္စည်းကိုပြင်စမီဝိပတ်အမိမှဲ့ဟုတ်လားဗျဟုတ်တယ်อืมအဲ့တော့ဘူမိဘူမိတော်ကပြီးပါဗျာဘူမိတော်ကပြီးအဲ့တော့စကလုံးသလုံးဘူမိတော်နေကတော်ရတော်ဆိုတဲ့စကလုံးသုံးလို့ရှိတယ်သုံးလို့ရှိပေမဲ့နံပုတ်နဲ့ရှင်ရဆိုတာဘာနံပုတ်လဲဆိုလို့ရှိရင်အဗရာဟံငဲ့တဲ့နံပုတ်ဟာဒီဝဲကြမှာဆိုလို့ရှိရင်နေကတော်ပဲအဲ့တော့နေကတော်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီရှင်တဲ့အခါမှာဘယ်ပုတ်မှာအဗရာဟံမြင်မှတ်မှာလဲဆိုတော့မြေမှထွက်တော့ရလာဆိုတဲ့အနေပြီးတော့မြေဆိုတဲ့အသေးပဲကိုဟောတယ်ဘူမိပုတ်မှာပဲဥစဉ်တော့အဗရာဟံမြင်မှတ်ပြီးတော့ဆရာဝိပတ်သက်ရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဘူမိတော်နေကတော်ရတော့အဲ့တော့တောပစ္စည်းလေးနဲ့ဝိပတ်နဲ့ပဲသက်တာပဲဆိုရသေးတယ်တော့ကနည်းနေတယ်ဆိုတော့တော့နဲ့ပဲသက်တာကိုဆိုအောင်အဲ့တော့ဘူမိတော်ကိုဝန်လုံးစုတစ်ခေါက်ဆိုပါဦးဒီမှာကဘူမိတော်ကိုဘူမိဟုလေတီသာဓုနာမနာဥပတကယောဂဒီတရာပိစောက်တော့တုတ်ဖြစ်ဘူမိကိုကာကအမိမဲ့ကွာစီတော်ဘူမိတော်အမန္တအမိပါဒံဆိုကရောပါဘူးအပါရမီမဲ့ကွာစီတော်ပြစ္ဆမြတ်တေဟူသောတုတ်ဖြစ်တောပစ္စည်းသက်တောရောဝိပတ္တိတင်ညာရောဟူသောတုတ်ဖြစ်တောပစ္စည်းကိုဝိပတ်ပစ္စမီဝိပတ်အမိမဲ့ဘူမိတော်ကပြီးပါဗျာဘူမိတော်ကပြီးအော် now ဥပတော်သူဇာတော်ပုတ်တော်ဥပတော်သူဇာတော်ပုတ်တော်အဒီမှာဥစဉ်စကလုံးနှလုံးကြံသွားတယ်ဒီထက်မှာရိုက်တဲ့ထက်မှာအဲ့တော့သူဝကြအပြည့်ဆိုတာဒီလိုဖြစ်ရမှာဥပတော်သူဇာတော်ပုတ်တော်မာတိတော်စာပိတိတော်စာဒါဥဆုံးအောင်မိုက်ခွင့်ပါဦးတင်ပါဗျာအဲ့တော့ဥပတော်သူဇာတော်ပုတ်တော်မာတိတော်စာပိတိတော်စာအဲ့ဒါကိုမြန်မာလိုတန်ကြည့်ပါဦးရမြန်မာလိုအနောက်ကြည့်ပြီးတော့မြန်မာလိုအဖြောင့်ပြန်ကြည့်ပေါ့ဒီပါဠိဥစားအမဗျာအမိမ၎င်းအဖမ၎င်းနှစ်ပါးစုံမှကောင်းစွာဖြစ်တော်သားကောင်းစွာဖြစ်တော်ဗျာလားပေါ့နော်အ
တော့သူဇာတော်ဆိုတဲ့ဒီပုဟာဒါဖြစ်တော်တော့ဘယ်မှဖြစ်တော်လို့ပဲငဲ့မှာပေါ့နော်အဲ့တော့အာဗရန်ကိုငဲ့တဲ့ပုဖြစ်နေတဲ့ပြန်ကြောင့်အာဗရန်ကိုငဲ့တဲ့ကိဉ္ဏပုမျိုးစားဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီမှာအမိမလည်းကောင်းအဖမလည်းကောင်းအဒီနဟာကိုပြန်ပေါင်းတာပေါ့အမိမနှစ်ပါးဆိုမှလည်းကောင်းဆိုတဲ့နှစ်ပါးဆိုမှကောင်းစွာဖြစ်တော်သားလို့ပြောတာပေါ့နော်အဲ့တော့မိဘတွေကကောင်းကောင်းမွန်မွန်ဒါလေးလေးမှရေးချရှိအောင်မွေးဝေးလိုက်တယ်လားလို့ဒီလိုမျိုးပြောတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီဥပတော်မှာဒီသုဇတော်ဆိုတဲ့အမရံကိုငဲ့တဲ့နံပုနဲ့ရှင်ရဖြစ်တဲ့အတွက်ကြောင့်ဒီဥပကိုအမရံမြင့်မဲ့မှာပြီးတော့တောပစ္စည်းတဲ့မှာအဲ့တော့တောပစ္စည်းပဲရှိသေးတဲ့အတွက်ကြောင့်ဝိဘက်အမည်ရအောင်ဝိဘက်အမည်မဲ့မှာပေါ့နော်အဲ့တော့အစဘူမိတော်နဲ့တူတူပဲအဲ့တော့ဒါကြိုက်ဒါဆိုလို့ရှိရင်ဥပတော်ကိုရုပ်အတွက်ကြည့်ပါဦးမှဆက်ပြတင်တီးတာတော့ဥပဆိုတော့ဥပလေးကဥပလင်တီဥပတော်ကိုဥပတော်ကိုဥပလင်တီဓာတုနာမနာမုပတကရောဂတိတုပိစာဟုသောတုတ်ဖြင့်ဥပကိုအပါဒံအမိမဲ့အပါဒံအမိမဲ့ကောစီတော်ပြင်စမြတ်ထေဟုသောတုတ်ဖြင့်ဥပဒီနောက်တွင်တောပစ္စည်းတဲ့ပစ္စမီအနဲ့၌ပစ္စမီအနဲ့၌တောပစ္စည်းတဲ့တာတရောဝိပတိပညာရောဟုသောတုတ်ဖြင့်တော်ပစ္စည်းကိုအပါရန်အမိမဲ့ဥပတော်ကဘုရား ဥပတော်ဖြစ်ဥပတော်ကပြီအဲ့တော့ဒီနှစ်ခုကြံနေတယ်မာတိတော်စာပိတိတော်စာဒါလေးကဥစဉ်ကြံသွားတယ်ပေါ့နော်အဲ့တော့ပြီးရင်တော့ရေးထည့်ပေးလိုက်ပါဥစဉ်ကရေးပြီးတော့မှဒါဒီတစ်ခုဆိုရင်ရပြီလို့ကြည့်လိုက်တာဒါဒီမာတိတော်လည်းတွေ့ရမှာပေါ့နော်မာတိတော်လည်းတွေ့ရမှာအဲ့တော့တမိုက်တော်နဲ့လည်းမာတိတော်ကိုဥစဉ်ဘယ်လိုတီးမှာမာတိတော်ကဟိုပါမာတုဗျာမာတုပဲတီးရမှာပေါ့တော်ကြံမာတိတီးနေမှာဆိုတော့အဲ့တော့အမိလို့ခေါ်မှာတော့မာတုပဲပေါ့အဲ့တော့မာတုပေါ့မာတုအဲ့တော့တောပစ္စည်းတည်းမဲ့ဒါဆိုလို့ရှိရင်အဲမာတုဟာဒီသူဇာတော်ဆိုတဲ့သူဇာတော်ဆိုတဲ့အာဗရန်ကိုငဲ့ချင်းရှိတဲ့နံပုတ်နဲ့ရှင်တဲ့အတွက်ကြောင့်ဒီမာတုကိုအာဗရန်မြင့်မဲ့နာမပယောဂဆိုတဲ့အတိုင်းပေါ့နော်အမိမဲ့မာတုအနေမဲ့ပြီမာတုမြင်မဲ့ပြီတော့တက်မယ်အဲ့ဒါဆိုလို့ရှိရင်ဝိဘတ်မြည်ဝိဘတ်မြင်မဲ့တယ်ဆိုလို့ရှိရင်တော့မာတုတော်ပဲဖြစ်မှာမာတိတော်ဖြစ်ခြင်းလဲဆိုလို့ရှိရင်တုဣဥကိုဘာလို့ရမလဲခိပြုရမယ်တုဣကိုအာတုမာတုအစိတ်ဥကိုဣပြုတာအဲ့တော့တချို့နေရာမှာဒေသူဒီနဲ့ပြုတာလည်းရှိရပါတော့အဲ့တော့အာမာငန်လုံးဆက်တော့ကိစ္စပါတီမှာရေးထားတော့ပီတာဒီနာမသိမိသုံးနဲ့သုံးမှာရှိတယ်အသိမိသရာပုဖြစ်တော်ပစ္စည်းကြောင့်ဥကိုဣပြုလို့တော်ပစ္စည်းကြောင့်ဥကိုဣပြုအဲ့လိုပဲဆိုမှာပေါ့နော်အဲ့တော့ဒီမှာရေးထည့်ဖို့ဥစဉ်မပါဘူးဖြစ်သွားတယ်အဲ့ဒါကိုပြန်ရေးပြင်တော့နော်အဲ့တော့ဒီမှာဒါဆိုလို့ရှိရင်ဥကိုဣပြုတာဘာလို့လဲဆိုလို့ရှိရင်ဣတာတိနာမတ်သိမိသုံးနိုင်ရှိသောဟောမတ်သိမိတရာပုအသိမိတရာပုဖြစ်အသိမိဩဒီမှာသူကဣတာဒီနံလို့ဖြစ်သွားပြီမာကဖြစ်ဖြစ်သွားကြတော့ဒီမှာပြန်အသိမိတရာပုပေါ့အာမေနိတရာပုဖြစ်တောပစ္စည်းကိုကြောင့်တူဤဥကိုကြောင့်တူဤဥကိုဤပြုပါအဲဆိုမာတိတော်မာတိတော်ပေါ့နော်ကဲဒါဆိုလို့ရှိရင်ဒီမှာအဲမာတိတော်ကိုဆိုကြည့်ပါဦးပြန်ပါဗျာမာတိတော်ကိုမာတုလိန်တီဓာတုနာမနာမူပတကယောဂာတိသွားပြီးစားဟူသောတုတ်ဖြင့်မာတုကိုအပါဒံအမိမဲ့ပါဒံအမိမဲ့ပြီးရင်ပြီးတော့တောပစ္စည်းတက်တာကကွာစီတောပင်စမြန်တီဟူသောတုတ်ဖြင့်တောပစ္စည်းတက်ပြီးတော့တွာတယောဝိပန္တိတင်ညာသောတင်ညာယောဟူသောတုတ်ဖြင့်တောပစ္စည်းကိုပင်စမီဝိပတ်အမိမဲ့ပြီးတော့မှအဲ့ဒါပြီးရင်ဟွာတောကိုအတုကိုဤပြုရမှာဆိုတော့ပိတာဒီနာမသိမိသုံးနှိုင်းရှိသောအာသိမိတရာပုဖြင့်တောပစ္စည်းကြောင့်မာတုဤအစုံဥကိုဤပြုအဲဒါဆိုရင်မာတိတော်ကပြီးပါဗျာမာတိတော်ကပြီးအဲ့တော့ပိတိတော်ကလည်းအဲ့တည်းပဲသူကပိတုပဲဖြစ်မှာပေါ့အဲ့တော့တမိုင်းတော်ရင်းတမိုင်းမိုက်ဖွင့်ပါဦးတမိုင်းတင်ပါဗျာအဲ့တော့
အာမာတိတော်လို့ပဲပိတိတော်ကလည်းဦးဇင်းတို့ကအဖအမိဟောတဲ့ဆိုလို့ရှိရင်သူ့ရဲ့ပါဠိကပိတုပဲဖြစ်ရမှာပိတိတွေပါဠိဖြစ်လို့မြောက်သူငင်းကဒါပိတုပဲပေါ့အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီပိတုကနေပြီးတော့ဤဖြစ်အောင်ကြတော့ပိတာဒေနမသေမိသုံးပါရှိတယ်အသေမိတရာဘုဖြစ်သူ့ရဲ့စေကုကိုဤပြုမယ်ပေါ့နော်ကဲဒီမှာပိတိတော်ကိုတွေ့လိုက်ပါဦး ပိတိတော်ကိုပိတုလေတိဓာတုနာမနာမူပါတကယောဂတိသွားပိစဟုသောတုံဖြင့်အပါဒံပိတုကိုအပါဒံအနိမ့်အမောက်၍အနေပေးသောကြောင့်အပါဒံနေအမောက်၍အနေပေးသောကြောင့်အဲ့လိုမဖြစ်ဆိုရတော့ဦးနေကြည့်ရနော်အမောက်၍အနေပေးသောကြောင့်မောက်၍အနေပေးသောကြောင့် ဘယ်ဆိုရင်မပြီးတော့ကြောင်းကောစီတော်ပြစမြတ်တိဟူသောတုံဖြင့်တောပစ္စည်းတဲ့တော်တယောဝိပတိပညာရောဟူသောတုံဖြင့်တောပစ္စည်းကိုဘတ်အိမ့်မဲ့ပိတာနာမသိဟူသောတုံ၌အတိမိဟူသောတကားပုံဖြင့်ပိတုဤအစုံဥကိုဤပြုပိတိတောကပြီပါဗျာပိတိတောကပြီအဲ့တော့ဒီ တမန်တော်ခင်သေးဒီနေ့မတွေ့ဘူးလားပြပါရပြဟာရှိတယ်เนาะတမန်အဲ့တော့ဒါဆိုလို့ရှင်ဥရသမဇာတော့ပို့တော်အဲ့ဥရသမအဲ့ဒီမသွားခင်နာမပြောခင်မှာနံပို့နဲ့ရှင်တယ်လို့ပြောတဲ့အခါမှာအာဗရာဟံကိုငယ်ချင်းရှိတဲ့နံပို့လို့ကစီကထုတ်ပြတာဒါနံတော့မဟုတ်ဘူးပေါ့เนาะပိတကမှာရှိတာတော့ဒါနံပို့အများရှိတယ်ဒါပေမဲ့ကစီကပြတယ်ဟိုနံပို့နဲ့ရှင်တဲ့အခါမှာအာဗရာဟံမြင်မှတ်တယ်လို့ပြောတဲ့အခါမှ
ဟုတ်တယ်ကသူစာတော်ရပါဗျာသူစာတော်ရပေါ့ဒါကစ္စည်းရပြတော့ဗောနော်အဲ့တော့ဦးဇင်းတို့ဟိုတရားတော့ဟိုခက်အောင်တုံးမယ်ဆိုလို့ရှိရင်လေးလာမယ်ဆိုလို့ရှိရင်ခက်အောင်အကျက်တုံးအများကြီးရှိသေးတယ်ဗောနော်အဲ့တော့ဦးဇင်းတို့ကဟိုအခုချိန်မှာဘုန်းတော်ထက်ကိုမဲဟိုစာရိယနည်းနည်းချင်းထည့်ရတဲ့အရွယ်ပဲမှုတ်သေးတဲ့အတွက်ကြောင့်ပြည်သူပါဠိမှာရှိသေးတယ်လို့ဗောနော်အဲ့ဒါကိုကိုက ကိုကောင်းထဲမှာအခြေခံစာရင်းအများကြီးရှိလာပြီဆိုလို့ရှိရင်တော့ပို့ပြီးတော့ဒီထက်ပို့ပြီးတော့အသေးစိတ်ဟိုအဲ့တော့အသေးစိတ်လေ့လာဖို့အတွက်ကြတော့ကိုမှာစာအုပ်တွေကိုမှာအခြေခံရှိနေပြီဆိုလို့ရှိရင်ဘယ်စာအုပ်ပဲဖလက်လိုက်နားလည်တယ်ပေါ့နော်ကိုနားလည်တဲ့ဥစ္စာကိုအဲ့တော့အခုခြေရတော့အဲ့တော့ဒီမှာဆိုလို့ရှိရင်လည်းနာမအရာဒီဟာပဲဒါအပြင်အများကြီးရှိသေးတယ်ပေါ့နော်ကိစ္စကပြတာလေးပဲဥစဉ
ဒီဇာတပုအရာအရာကောက်မယ်ဆိုလို့ရှိရင်တမိုက်တော်ခင်သိမိုက်ဖွင့်တာနော်မှန်ပါဗျာဖွင့်တာပါဗျာအရင်မှဖြစ်တော်သားပေါ့မြန်မာလူကအဲ့ဒါကိုအဲ့ဒီတည်းမှာဖြစ်တယ်လို့ပြောတာဇာတော့ပို့အဲ့ဒီဇာတော့ပို့အရာကောက်မယ်ဆိုလို့ရှိရင်ရင်ကိုကောက်မှာလားသားကိုကောက်မှာရှင်ကိုကောက်မှာပါဗျာရှင်မှလို့ပြောလို့ရှင်မှတာကရင်ကဖြစ်တာလားသားကဖြစ်တာလားသားကဖြစ်တာဗျာအဲသားကဖြစ်တာဒါဆိုလို့ရှိရင်ဇာတော့အရာဟောတာဖြစ်တယ်ဆိုတာပါလဲလို့အရာကောက်ရင်ဘယ်သူဖြစ်မှာလဲပုတ်တော့ပါဗျာပုတ်တော့ပေါ့ဟုတ်တော့မှန်ပါဗျာဟုတ်တော့ပါအဲ့တော့အဲ့ဒီပို့တွေကိုကြည့်ပြီးတော့ဒီဇာတော့နဲ့ပို့တော့ကအရတူတာကိုကြည့်ပြီးတော့ဒီဇာတော့မှာသီးဘက်ကိုအော့ပြူထားတယ်အဲ့ဒီအတွက်ကြောင့်ပို့တော့ကိုလိန်နေနဲ့ပြောမှဆိုလို့ရှင်ဘာလိန်လို့သိရမလဲဆိုလို့ရှင်ပို့တော့ကဟိုဥစားပေါ့ပို့တော့ကလိန်ဆိုရင်ဟိုဥစားဘာလဲပုံလေးပုံလေးပါဗျာပုံလေးဂိုင်းဆိုလို့ရှင်ไกဆိုရင်ปุริตาติไกเนี่ยพี่อ่ะปุริตาติไกอักกันน่ะบ่โซโลรังก็ฌาต้องก็ฌาตันบยันฌาตันเบิผิดพี่ဆိုฌาตันဆိုပြီးတော့လဲရှိနိုင်တယ်ฌาตาผิดพี่ဆိုပြီးတော့အဲ့လိုမျိုးလဲရှိနိုင်တယ်ဒါပေမဲ့ तू ย่าเนี่ยปုတ်ก็บ่ปုတ်เลยလို့ကြည့်တယ်ဆိုတော့ปုတ်တော့ဆိုလို့ချင်းအရတူနေတယ်ဆိုလို့ချင်းဒါฌาต้องကိုကြည့်ဖို့အတွက်မို့နောင်တနေရာမှာတွေ့တယ်ဆိုလို့ချင်းปုတ်တော့ကိုလင်းနေနဲ့ပြောမယ်ဆိုလို့ချင်းပုံလင်ပဲปုတ်တော့ကပုံလင်မို့လို့ฌาต้องလို့ထားရတကယ်လို့သာဒီပုဒ္ဒဟာနပုန်လေဆိုလို့ရှိရင်ဇာတန်လို့ဖြစ်ရမှာတကယ်လို့ဒီနေရာမှာဥပမာသမီးလို့ပြောမယ်ဆိုလို့ရှိရင်ဒီတာသမီးလို့ပြောလဲဆိုရင်ယင်မှဖြစ်သောသမီးလို့ပြောလဲဆိုလို့ရှိရင်ဥရသမဇာတာဒီတာဒီလိုပဲပြောရမှာပေါ့နော်အဲ့တော့ဆိုတာက
ဟိုဒီဟာလေးကိုကြည့်ပြီးတော့ပါဠိရသွားလာကိုကြည့်ပြီးတော့နောက်ကြလို့ရှိရင်လေလင်ကန်ကောင်ခွဲတယ်ဆိုလို့ရှိရင်တိုင်းရမသိဘူးဆိုလို့ရှိရင်အနိနာပုတ်လေးကြီးကိုကြည့်ရမယ်ဒါဆိုလို့ရှိရင်မှတ်လို့ရပြီပုဒ်တော်ကိုဘယ်နေရာမှာတွေ့တွေ့လေဆိုလို့ရှိရင်ဘာလို့ပြောလို့ရပြီလဲပုံလေးပရိသတ်ဒီကန်ပရိသတ်ဒီကန်အာကာရန္တာပါဗျာအဲ့ဒီလိုပဲမြေမဖြစ်မြေမထွက်တော့ရသားလို့ပြောတော့ဒ
ောလို့ပြောတဲ့အတွက်ကြောင့်ရသောဟာပုံလေးပဲအဲ့တော့တခြားနေရာမှာတွေ့ပြီရသအယတာကိုပါဠိလိုလင်ငန်းကာရဆိုလို့ရှိရင်ဦးဇင်းတို့ဘာနဲ့လုံးမှာလဲဆိုရင်ပုံလေးပါဗျာပုံလေးပုံလေးပါနော်ပုံလေးပါမှန်ပါဗျာအဲ့တော့ဒီတိုင်းပဲပေါ့နော်ဒီမှာလဲပုတ်တော့ဟာပုံလင်မှုလို့သူဇာတော်လို့ထားတာပေါ့နော်တကယ်လို့သာနဲ့ပုံစံသူဇာတန်လို့သူဇာတာလို့ဖြစ်ရမှာပေါ့နော်အဲ့တော့ကောင်းစွာဖြစ်တယ်ဆိုတာလဲသားပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့နာမပယောကနဲ့ဆက်ဆက်ပြီးတော့နာမနားလဲပြီပေါ့နော်တော့နောက်ရှေ့ကိုဆက်သွားအောင်ဥပလက်ကယောဂေဥပတကယောဂေဥပတကယောဂေဥပတကယောဂေတံကရကံအဘရဏတင်ညာဟောတိဥပသာရပုရှင်တဲ့အခါမှာလည်းပဲအဲ့ဒီကာရကကိုအဗရံအမိမှတ်မယ်တဲ့တန်ယထတန်ယထဥပသာရပုနဲ့ရှင်တဲ့အခါမှာအဗရံအမိမှတ်တဲ့ပုတွေကဘယ်ပုတွေပါလဲဘယ်ပြယုပုံစံတွေပါလဲဆိုတာအပသာလာယအာယန္တိဝါနိဇာတဲ့ဇေယမဇေယကိုကျင်ကိုယ်တဲ့တို့ဒီဇေယကိုကျင်ပဲကြကိုဤပေါ့နော်ကျင်ပဲသွားကြကိုဤပေါ့သွားကြကိုဤအာတကယ်ကတော့ဒီလိုလေးနည်းနည်းလေးချားရင်တော့ပို့ပြီးတော့ဆင်ပြေတယ်ပေါ့နော်အဲ့တော့အဲ့ဒီချားတဲ့အကြောင်းကိုပြီးမှပြောပြမှာပေါ့နော်ပါဠိပဲအရင်ဖတ်ပြမယ်အမတလာယအာယန္တိဝါနိဇာအာမြမလောကသတ်တော်အဘုကိစ္စတိတဲ့မြမပြည်တန်အောင်ကျွေးကြော်တန်ကြော်စောတန်ပြတ်နှံ့တယ်ဥပရိအဲဒီနေရာမှာတော့ဒီဥကိုဝင်းဆောင်ဝင်းမင်းနဲ့ထားလိုက်ပေါ့နော်ကိစ္စမှာပရိအူဓမ္မိုက်တော်နေစုလိုက်တမရီယာအာဥပသာရပုဘယ်နဲ့ဘယ်လောက်ရှိအောင်20ပါဗျာ20ရာသေးကမေ့သွားရဆိုကြည့်လိုက်ရမလားဗျာကဲဆိုကြည့်ပါဦးဓမ္မိုက်အပရာနီဥတုတန်ဝိအရာပဲမမီတော့ရင်ဟောအဲ့ဒါပဲမမီရလားကဲကြည့်လိုက်ပါဦးကြည့်လိုက်ကြည့်ပြီးဆိုလိုက်ကြည့်မှပဲရမှာဦးဇင်းမေးတယ်ရှိလို့ကြည့်ပြဘယ်နာမှာမေ့သွားပြီနာခဲ့ပါလေဘယ်ပါပါမဟုတ်တော့ဘုပါသက်ကဒီဟိစာတို့မှာကိစ္စပါဠိပါဠိတော်ကြည့်လိုက်လေနာ149မှာအဲ့ဒါမှလည်း149ရက်ဟုတ်ရပြီဗျာဥပတာရာပုအာချက်ပုံနဲ့တွဲပဲ့ရည်ဖြစ်စီနံပုံများနဲ့တွဲပဲ့ရည်ဖြစ်စီသုံးတွဲရသောပပရာသာသောပုံ20သည်ဥပတာရာပုံဤဥပတာရာပုံ20ကပပရာနိနိဥဒုဒံဝိအဝအနုပရိအတိအပိပတိသူအာအတိအပိအပါဥပဝတိသည်ဤ20ကိုလောက်တဲ့အရာချက်ပါအဲပြီးပြီနော်အဲ့ဒီမှာဥပရိဆိုတဲ့ဥပသာရပုပါလားတက္ကူစီဟမ်ပရိဥပရိဆိုတဲ့ဥပသာရပုပါသလားလို့မပါပါဘူးပြာဥပရိဆိုတဲ့ဥပသာရပုမပါဘူးပေါ့နော်အဲ့တော့ဒီမှာဥပသာရပုနဲ့ရှင်ရလို့ပြောတယ်ခေါင်းစည်းရဥပဒနာပုံနဲ့ရှင်တယ်လို့ပြောတဲ့အချိန်မှာဥပရိဆိုတဲ့စကားလုံးပါနေတယ်ပေါ့နော်ဥပရိဆိုတဲ့စကားလုံးပါနေတယ်အဲ့တော့အဲ့ဒါကိုဆရာတွေကဒါမဟုတ်ဘူးဥပဒနာပုံထဲမှာဥပရိဆိုတာမရှိဘူးပေါ့အဲ့တော့မရှိတဲ့အတွက်ကြောင့်ပရိပဲဖြစ်နေတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဥစဉ်မှတ်စုမှာပရိဆိုတာလေးကိုဟိုထည့်ပေးတာပေါ့နော်အဲ့တော့တချို့ဆရာတွေကမဟုတ်ဘူးဥနဲ့ပရိနဲ့နှစ်ခုကိုပေါင်းထားတာဥကလည်းဥပဒနာပုံရှိတယ်ပရိကလည်းဘာသာရပုရှိတယ်နှစ်ခုပေါင်းထားတယ်လို့ဒီလိုမျိုးပြောတာနော်အဲ့တော့ဟိုဆရာတွေရဲ့ယူဆချက်ကဒီမှာအ내နဲ့ဆိုလို့ရင်ပရိပဲဖြစ်သင့်တယ်ဆိုတော့ပရိဒါပေမဲ့ဦးဇင်းတို့ပါဠိရေးခိုင်းရင်တော့ဒီဥပရိလို့ပဲရေးရမှာနော်ဟိုဥပမာဒီဟာဝုဒ္ဓိရေးခိုင်းတာတို့ဘာလို့ရေးခိုင်းတယ်ဆိုလို့ရင်ဥပရိပပ္ပတာဒေဝဝတ္တိပဲဖြစ်အောင်ပရိပပ္ပတာ
ဒီဝတ်တည်လို့သွားမရေးနဲ့ပေါ့နော်သူစာဥမာဒီတိုင်းပဲရှိတယ်ဒါပေမဲ့အတိတ်ပဲကောက်ယူတဲ့အခါမှာအ내ကောက်ယူတဲ့အခါမှာဥပါရင်မရဘူးပေါ့နော်ဒီခေါင်းစည်းနဲ့လည်းမကိုက်နေတော့ဘူးအဲ့ဒီအတွက်ကြောင့်ပရိမာပဲဖြစ်နေတယ်ပေါ့နော်အဲ့တော့သိတာတော့ပရိလို့သိထားမှာတကယ်လို့မေးတယ်ဆိုလို့ရှိရင်ဟောပါဠိမေးတယ်မေးလို့ဖြေရမှာဆိုလို့ရှိရင်တော့ဥပရိပပတာလို့ပဲဖြေပေါ့နော်ပရိပပတာလို့သွားဖြေတယ်ဆိုလို့ရှိရင်ကိုကအထွန်းတက်တာမျိုးဖြစ်နေတယ်ပေါ့နော်အဲ့ဥပရိပပတာဒေဝဝတ္တိနောက်တကဗုဒ္ဓတမပတိပါရိပုတ္တောဓမ္မဒေသနာယဘိက္ခုအာလပတိတေမာသံကတမန္တာတေလတမပတိတဒာတိဥပလမန္တာပဒုမတမပတိတဒာတိကနကမန္တာဟိရိညတမပတိတဒာတိအဲ့တော့တမကြီးပါဠိပဲဆိုလိုက်ပါဦးဒီမှာပြန်တပည့်တော်ပြောတာ။ဒီမှာပြန်ဥပတက်ကယောဂီတံကရကံအပါဒါနတိညာဟောတိတံယထာအပတာလာယအာယံတိဝါဏိစာအာဓမ္မလောကောဓမ္မလောကတတ္တောအဘုဂစတိဥပရိပပတ္တာဒီဝောဝတ္တတိဝတ္တတိဗုဒ္ဓဓမ္မပတိသာရိပုတ္တောဓမ္မဒေသနာယဧကုအာလပတိတေမာတံကဒမတတေလတမပတိဒဒာတိဥပလဥပဥပဥပလဥပလဥပလမတပဒုမတမပတိဒဒာတိကနကမတဟိရိညတမပတိဒဒာတိပါဗျာဒီဒဒာတိအဲ့တော့တမိုက်တော်နေစလေအဲ့နဲ့ဆိုလိုက်ပါဦးကျမဗျာဥပါတကယောဂတိသွားပြီးသဥပါဒါရပုံဤရှင်ရာအသာရှိတိတို့၌လဲတန်ကားရတဲ့ဘယ်နှဆုံးညာအဲဟုတ်တယ်ဆုံးဆုံးဆုံးကျမဗျာဥပါတကယောဂတိသွားပြီးသဥပါဒါရပုံဤရှင်ရာအသာရှိတိတို့၌လဲတန်ကားရကံထိုကာရကသည်အပါဒါနတင်ဉ္ဇအပါဒံအမိရှိသည်ဟောတိဖြစ်၏တံထိုကာရတံထိုကာရကသည်ယထာအပေနိအပတာလာယအာယံတိဝါဏိသာပတိဒါဒာတိအစရှိသည်တိဝါဏိသာကုံတေရောတိအပတာလာယကင်းတေကိုရှံလွဲကုန်၏အာယံတိလာကုန်၏အာပြမလောကပြမဒီတိုင်အောင်သတ္တောကျော်သောတန်တိအပုဂိသတိပြည့်နိုင်၍တည်းဤပပတာတောင်ကိုပရိကျင်၏ဒေဝမိုးတိဝတ္တိရာဤအဲ့ဒီအလေကဇတိကွင်းနေရဥသာရီယာဆိုရမှာလားဗျာအော်မဆုနဲ့ဒါလည်းအဲ့ဒါအစပြောတဲ့ဥစားဆယ်ရောမှတ်ချက်ရေးပေးတာပဲဗုဒ္ဓတမပတိဘုရားရှင်ကိုရောသာသာရိပုတ္တောအရှင်သာရိပုတ္တရာတိဒီမာတံဝါရင်သုံးလပတ်လုံးဓမ္မဒေသနာယတရားဟောခြင်းငါဘိက္ခုယဟန်တို့ကိုအလယအလပတိခေါ်ဤအတ္တထိုစီကိုအလိုရှိသူအားသီလတမပတိစီအစကတံထောပတ်ကိုဓာတာတိပေးဤအတ္တထိုဘရုံမာကြာကိုအလိုရှိသူအားဘဒုမတမပတိဘဒုမကြာအစဥပလံဥပလမိသောကြာကိုဒတာတိပိဤအတ္တထုံဝေကိုအလိုရှိသူအားခိဝိညတမပတိငွေအစကနကံရွှေကိုဒတာတိပိပါဗျာအဲ့တော့ဒါကတော့ဒီဒတာတိကဥစဉ်တွေ့ပူပြီးသားပေါ့နော်အဲ့တော့ကိုယ်ပါလာကိုတွေ့ကြည့်ကြအောင်ပေါ့နော်ဒတာတိဘယ်လိုများအချက်မှသင်ခဲ့ပူသလဲလို့တော့ကြာလို့ရှိရင်ဟိုတွေ့ပြီးသားဥစ္စာတွေပြန်တတိကြအောင်အခုတော့ဒီမှာတော့မဆိုခိုက်တော့ဘူးเนาะအဲ့တော့ဒီသွားဖို့တဲ့ဒီဘက်မတ်စုမှာအပဒံကို၃မျိုးရှိတယ်ဗောနော်၃မျိုးရှိတာသတ္တအပဒံဗောသဒ္ဓါတော့အပဒံပဲသဒ္ဓါတော့ဥပမာမှဆိုတဲ့ဒိဗယ်ကိုယူဆရမယ်သဘောသက်ရရမယ်အပဒံပဲဗောပစ္စမိဝိပ္ပတသက်၍မှဟုအနက်မပေးဘူးအစမူပတ်တော့သက်ထားတယ်ဒါပေမဲ့မှလို့အနဲ့မပေးဘူးပေါ့နော်မှလို့အနဲ့မပေးဘူးအဲ့လိုမျိုးအာဘဒံကိုသတ္တအာဘဒံလို့ခေါ်တယ်ပေါ့နော်သတ္တအာဘဒံလို့ခေါ်တယ်သတ္တအာဘဒံလို့ခေါ်တယ်
Now the car. And I'm not having a local resolution. Again, Vala ya, say ya go. Kinde gubono, kinde kuru be it. Dima, listen, we bet that are. Listen, we bet of that are. Kuru ne be it. Malu and never be ubono. Malu and never be dumbo. Elumu, Vala yalu, bulu mugu. Flatta. Tararo Abraham said it. And negro, Malu and never be it. Mabe dejo. Flatta Abadan lu. Atta Abadan. Listen, we bet all. Madevu, Tabi met. Malu and net be it. Arazulucian, Arago, Atta Abdan Lucora, Ubama, Dima Flazulucian, Flazulucian, within A, B, and B, E, B, and B, Tabebiamo, Tabemho, Dimaja, Tamanda, Tea, Malu, and Abia, Tamanda, Dafne, Amago, Long Jalucian, the Anime, Tamanda, Tea, Malu, and Abida, Tama, Huban Jaro, is Huban Madevesro, Mande, is Huban Madevu, Mau and Abida, Tea, Ma, Bri Hyandi, Suyo Jago, Ilubiorama. Arima, Malu and a beer, Dreja, Tuguro, and Nero Abran Nessie, Dreja, Atta, Abdan, Lupuramon. Hello, now Nabaduajaro, we bell episode, we bell that day, Malu and a beer solution, Eripoguro, that data Abdan Lucre, Rauzinua, Kama, Juan Maduro. Is a mobile levido, the Maubella hold there, now the Gamalu and a beer, Dreja, Natchez Lunide, Boom Yuguro. Data Abraham Corebon, Hello, that solution. Eddie Hagu, the Uba the Gatama, Tui Mamulu, the Lumugu in Jata Mono, Malu and them, my baby may Malu and baby may be simple, the time, Abraham, Time, Eddie Abraham, Musa, Dada Abraham Corebon. Hello, that solution, the Lumu there, the name of my labor, not that the shin at Tulu may. Hello, Uba the Ga. Yoga Abraham, Uba the Rabun, a shin at Kama, Abraham is made it. Hello, Bob. Resolution a bar, brido, aro, bedido. Eddie Sara Ubana Bone, Shinne, a kama, Eddie Shinne, Nambugo, Nambugo, Abrami member, Ubana Bugo, Abrami memamo, Eddie Ubana Bone, Shinne, Nambugo, I mean memamono. At a dima solution, and within quavido jitapono, a ba, la la ya, ayandi, waniza. At all, a ba, la la ya, ayandi, waniza. One is a good way to do the la la ya. A con cow ya, kin tenku, a ba, jim pay you. I am this what ya go is raw. The abasura uzanga, do a better, Ubadara bob shedded when your teacher put the cube, Ubadara bobe. Ubadara bori solution, and Ubadara put that DV solution, Uzenoga. We bet that, do you bet that DV solution, and do you bago balula solution, eh? Tavala mau done, chill like that. And you don't know the abago, you do java solution. Dugu, Nayu de Java solution. Aba Nama Abazure Ubadara Bonama. Do we bet that habito? Do we bago? Labana Maudo Dune? Chitaramo. Hello, Eddie Abadara Liga, Barnet see the lay solution. Banilo solution. Sean Quachin and Neduro. Wisden and Tavo. Sean Quachin and Negu Hore. A capture Abadara Ne, Shine Kama, Nambuzuro. Do she there, do she there. I met Sean Quire near upset there. Go where Abraham is Mamma, Wana Abraham is Mamma. La la ya say a cool Abraham is Mabiroma Abraham is Mabiroma Zenoga Abraham is Mab about la la ya, Shonqua. Why would you never be? Listen, we better of that day, Dame and Nego Jarro, say a cool and a beer one, a little bit of dua, la data Abraham Bona. Jenna, listen, we better leave you solution. You be on it, listen, we better yet. You diversity, Yamamono. Rodiniama, Uba lega, Uba lara bone, shinde, a kama. Abraham is Mesuda, a basura, Uba lara bone, Eddie, a basura, Uba lara boa. Pane, see the resolution. Wisenata, Sean Quaje, and let she able. Eddie, a dreadful dugo, Sean Lurko, you came there go, Sean Lurko, Yezura, Dimajaro, and let be that tomorrow. Bombido, a bow of Malaya, Nakuzalongo. Bomb me beat up, no? At all, I go quell my solution, eh? La la ya, kinder go. A ba, shan lue, go, you will be piano, no? At all, a ba, so that Badara bone, sin, needed, do a jaw, la la ya go, Zenoga, Abrami, la la go, Abrami, mamma, no? Hello, am I doing that? La la yanga. I leave him out in the Amijito, did I, Majito?
อ่ายายาเอทีเลงโอ้ใช่ไหมพี่เอทีเลงตัวบ้านนี้ก็ดูมาเลยกินยายาเกินยายาบ่ยาบิวดาละอายาบิวดาละอายาบิวดาวะพี่อายาบิวดาละบ่เนาะอายาบิวดาละถ้าสมมุติว่าตาลาลุตีย่าออกมาบ่ตาลาลุตีย่าออกมาตาลาลุตีมั้ยสมมุติว่าตาลาดีเอทีสระกาอาปิสิเดขွင့်ฉีกะสะตระภิญนังแกဒီလိုမျိုးသွားမှာပေါ့နော်အဲ့တော့ဥစဉ်တို့ကဟိုအဲ့ဒီဟာကိုတော့အသေးစိတ်မဆိုတော့ဘူးသာလာဟုလေတီလို့ပဲဆိုအောင်ပေါ့နော်ဟိုရှေ့ကသာလာနဲ့အစ်တီဆိုတော့ကအပစ္စည်းပေါင်းတာတွေကိုထားလိုက်တော့ပေါ့နော်သာလာတီတီးပြီးတော့အဲ့ဒီသာလာကိုဒီလုံနဲ့အပဆိုတဲ့ဥပါဒရာပုံနဲ့ရှင်တဲ့အတွက်ကြောင့်အပရမီမှတ်မယ်မှတ်ပြီးတဲ့အခါမှာသမာဝိပတ်သက်မယ်ပေါ့နော်သမာဝိပတ်သက်ကတော့အာကိုဟူရွဲ့နေပိသောကြောင့်ပဲဒီလိုပဲဆိုပြီးတော့အပရဏိပစ္စမီတို့ပြင်အပရဏနဲ့နေပစ္စမီပတ်သက်လို့ဒီလိုပဲဆိုပေါ့နော်မှောက်ရွဲ့နေပိတာမှမဟုတ်တာကိုလို့နေပိတဲ့အတွက်ကြောင့်ကိုရွဲ့နေပိသောကြောင့်အဲ့တော့သူကပစ္စမီပတ်သက်မှာဘယ်နဲ့မှသက်မလဲဆိုလို့ရင်အပရဏမီရှိထားတဲ့ပုံမှာသက်တဲ့အတွက်ကြောင့်အပရဏိပစ္စမီဥသောတို့ပြင်အပရဏနဲ့နိုင်ပစ္စမီသမာဝိပတ်သက်လို့ဒီလိုဆိုမှာပေါ့နော်ကဲဒါဆိုလို့ရှိရင်ဒီမှာသာလာယကိုဆိုကြည့်အောင်ဒီမှာกินยายะไตตั่วมาเนาะกินยายะไตบ่เนาะติมาติมาตาลายะตาลายะโกตาลาตาลาหุเหลิงติธาตุนามานะมุปะตะกะโยคะโยคะจีตวปิสาหุโตตุภิญตาลาโกอปาจันอมีเมโกหุฤอเนเปโตจังอปาทานีปิสมิอเนไนอปาจันตุภิญปิสมิอปาจันปิสมิตุภิญဟုတ်ပြီအပါတန်နဲ့၌ပြင်းစမီဧကဝုတမဝိဘတ်သက်တမဝိဘတ်သက်ပြီးတော့ဟွာခမိမယ်အာခောဟူသောတုတ်ဖြင့်အာကိုခမိမယ်ပြောမှာအာရပြုမယ်အာရပြုတာကခါတော်နာတီနံဟူသောတုတ်ဖြင့်တမဝိဘတ်ကိုအာရပြုအာရပြုပြီးတော့ခွင်းချေကတာလာယကပြီးပါဗျာတာလာယအဲ့တော့ဓမ္မိုက်တော်ခင်သေးတစ်ခေါက်ဆိုအောင်လာလာယတာလာယကိုတာလာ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 တီတာလာတီပြီးတော့ဓာတုနာမာနာမူပသက်ကယောဂတီတော့ပိစကုတော့တုတ်ပြေဥစ္စာအပါတုတ်ပြေအပါဒံအမိမဲ့ဥစ္စာတာလာကိုအပါဒံအမိမဲ့နောက်ပြီးတော့ကိုဟူ၍အနက်ပေသောကြောင့်အနက်ပေသောကြောင့်အပါဒာနေပစ္စမိဟူသောတုတ်ဖြစ်အပါဒာအနက်၌ပစ္စမိဧကဝုတ်တမဝိဘက်သက်တလာတမနာအာဃောဟူသောတုတ်ဖြစ်အာဃောကအမိမဲ့ကတော်နာဒီနာဟူသောတုတ်ဖြစ်ကနောင်မနောင်သောတမဝိဘက်ကိုအာရပြုခွင့်ချေကတလာယကပြီးပါ၏ဗျာတလာယကပြီး၏အဲ့တော့တလာဟူဘာကြောင့်အပရံမိမှတ်နိုင်တယ်လဲဆိုလို့ရှိရင်ရှောက်ခွန်ချင်းအနက်ရှိတဲ့အပနဲ့အပဆိုတဲ့ဥပါဒနာပုံနဲ့ရှင်တဲ့အတွက်ကြောင့်ပါလာကိုအာရမီမှတ်နိုင်တယ်လို့ဒီလိုမျိုးမှတ်အောင်ပါနော်နောက်တစ်ခုအာပြမလောကသတ်တော်အဘုဂိစတိတဲ့သတ်တော်အဘုဂိစတိပြမပြတန်အောင်ကြွေးကြော်တန်လေးပြန့်နှံ့တယ်လို့ပြောတော့အာပြမပြတန်အောင်လို့ပြောတဲ့အခါမှာပြမပြတန်အောင်လို့ပြောတာမှာပြမပြတန်အောင်လို့ပြောတယ်ဒီမှာတော့အာဆိုတဲ့ဥပါဒရာပုံနဲ့အာဆိုတဲ့ဥပါဒရာပုံကဘာနဲ့ရှိတာလဲဆိုလို့ရှိရင်အဘိဝိတိလွှမ်းမိုးခြင်းအနဲ့အဲ့တော့လွှမ်းမိုးခြင်းလဲဆိုတာအဲ့ဒီနေရာထိတောင်ဒီဟာဒီအမှန်တရားလွှမ်းမိုးသွားတယ်ဆိုတဲ့သဘောပြောတာပါနော်ကြွေးကြော်ကံကိုယ်စင်နင်းနေရာအဲ့ဒီမြမပြတဲ့အောင်တော့လွှမ်းမိုးသွားတယ်ဆိုတဲ့အဲ့ဒီအတွက်ကြောင့်ဒီအာဆိုတဲ့ဥပါဒရာပုံတွေကအဘိဝိတိလွှမ်းမိုးခြင်းအနဲ့ရှိတယ်အဲ့ဒီအခါမှာဒီအာဆိုတဲ့ပုံနဲ့ရှင်တဲ့ပုံဟာရှင်တဲ့နံပုံမှာအဗရာမီမှတ်မှာဆိုတော့ဗြဟ္မလောကဆိုတဲ့ပုံမှာအဗရာမီမှတ်မှာပေါ့နော်အဲ့တော့သူ့ကြတော့အနက်ဆိုတဲ့ဆိုလို့ရှိရင်တော့တိုင်အောင်ဟူ၍အနက်ပေးသောကြောင့်အဗရာနေပစ္စမီသို့ဖြစ်လို့ဒီလိုပဲဆိုမှာပေါ့နော်အဲ့တော့တမိုက်ဒွန်နေဆိုလိုက်ဆိုအောင်ဗြဟ္မလောကဗြဟ္မဗျာဗြဟ္မလောကဗြဟ္မလောကကိုဗြဟ္မလောကလင်းတီသာဓုနာမနာမူပတကယောဂတိသွားပြီးကြောင်းသောသုတ်ဖြင့်မြမလောကကိုအပါဒံအမိမဲ့ခန္ဓာဝင်အနတ်ပြီးသောကြောင့်အပါဒာနေပစ္စမီဟူသောသုတ်ဖြင့်အပါဒံအနတ်၌ပစ္စမီဧကဝုတ္တမဝိပတ်သက်
Ago udo tokin ago ka amime kado kado nari ne udo tokin tamawi bako ka nao tamawi bako aya pyu ka khwin che sat yama loka ga pi ba bya kamya loka ga bi hi a lo di ma tari pabatta dewa bodhati a lo u go tha lai da bo no taung go chin ywe dewa modi bodhati ywa yi so a ai ma pri so de ឧបាទារពុណេអីពរិសូរឧបាទារពុហបាណេសីដែរដូច្នេះវិសណ្ណថាវិញចិនឆောင်ចិនអ្នេបងเนาะចិនឆောင်ចិនអ្នេដែរអើសកលនោះអឌុឌុបាវិញដាចារោឆောင်ខွာដែរដូច្នេះបងเนาะដាចិនឆောင်ដែរដូច្នេះអើឌីសកលនោះហាលេអធុនោះលីជាហាលីឧរណាវោហាលោជាទុំលេភិនដែរតខតែចាលុជាណាលេខាននេះខាននេះដែរបងเนาะអើបាឌីដែរមកឌីចិនឆောင်ចិនលុសែរោទុំដែរអើឡានេះឧសិនឆានញិនបេដែរបងเนาะតិចុសែរោលេតិញូဆောင်ကျင်ချင်းလို့လည်းကြည်တယ်ဆောင်ကျင်ချင်းဆိုတဲ့ဟာကနည်းနည်းအဆင်မပြေလို့ကျင်ဆောင်ချင်းဆိုတော့ကျင်တယ်အဲ့ဒီနေရာဖယ်တယ်ဆိုတဲ့သဘောပဲပေါ့နော်အဲဖယ်ထားတယ်ပေါ့အဲ့တော့တောင်မှာတော့မိုးမရွာဘူးဆိုတဲ့သဘောပေါ့အဲ့တော့ပရိပရိကျင်၍ဒေဝမုတ်တိဝတ္တိရွာဤဆိုအဲ့တော့ဒေဝမုတ်တိရွာဒီပပတ္တမှာပပတ္တလို့လေးတည်ပြီးတော့ဒီပရိဆိုတဲ့ဥပါဒနာပုံနဲ့ရှင်တဲ့အတွက်ကြောင့်အာဗရံမြှင့်မဲ့ပြီးတော့အမဝိဘတ်ကိုအာပြုရမှာပေါ့နော်အဲ့တော့သူ့ကြတော့ဒေဝမုတ်ဒီပပတာတောင်ကိုပြိကျင်ရွေးတော့အဲ့တော့ကိုယ်ရွေးနေပေးတော့ကြောင်းပေါ့နော်ကိုယ်ရွေးနေပေးတော့ကြောင်းကိုယ်ရွေးနေပေးတော့ကြောင်းအဲ့တော့အာဗရံမြှင့်မဲ့မှာဒီပပတာမှာမှတ်မှာနော်ဒေဝဆိုတဲ့နံပုတ်ကမဆက်သူ့ဘက်ကိုအော်ပြုတာတယ်အဲ့တော့ဒီမှာလာရင်ပပတာဆိုတဲ့နံပုတ်မှာနံပုတ်ကိုအာဗရံမြှင့်မဲ့မှာပေါ့နော်အဲ့တော့ကိုယ်ရနာဆိုပပတ်အဘဒါကိုဒီပါဗျာဒီပါဗျာပပရာကိုပပရာဟုလေတီဟိုဓာတုနာမနာဥပသက်ကယောဂတိတရာပိစာဟုသောတုတ်ဖြင့်ပပရာကိုအပါရဏိမဲ့ကိုဟူ၍အနက်ပေးသောကြောင့်အပါရဏိပစ္စမီတုတ်ဖြင့်အပါရဏအနက်၌ပစ္စမီဧကဝသမဝိဘတ်တသမသမိနာဝဟုသောတုတ်သမသမိန်နာဝဟုသောတုတ်ဖြင့်သမဝိဘတ်ကိုအာပြုပြီးတော့ခွင့်ချေကတောက်ခွင့်ချေကပပတကပြီးပါဗျာပပတကပြီးအဲ့တော့ယူလွယ်တယ်ဆိုတော့ယူလွယ်တဲ့ဥစ္စာတွေတော့ဦးဇင်းတို့ဉာဏ်ဉာဏ်ပွားလည်အောင်ပေါ့နော်အဲ့တော့ဗုဒ္ဓသမပတိပါရိပုတ္တောဓမ္မဒေသနာယဘိက္ခုအာလပတိဒေမာသံဗုဒ္ဓသမပတိဖျားကိုစားဖျားကိုစားပုံမှန်လဲဆိုလို့ရှင်ဦးဇင်းတို့ကဘယ်သူကိုစားလို့ဆိုလို့ရှင်ဘယ်သူရဲ့ကိုစားဘယ်သူဤကိုစားလို့ဒီလိုပဲသုံးတာပေါ့နော်ဦးဇင်းတို့မြန်မာမှာသုံးတယ်ဆိုလို့ရှင်တော့ဘယ်သူဤကိုစားလာတယ်ဆိုတာဤလို့ပဲပြောတာဟာဤဆိုလို့ရှင်သံပန်သဘောဖြစ်နေတယ်ပေါ့နော်အဲ့တော့ဗုဒ္ဓသာမဖျားကိုစားတာရိပုတ္တောတာရိပုတ္တရာတိဟာယဟန်တို့ဓမ္မဒေသနာတရားဟောခြင်းကသုံးလပါလို့ယဟန်တို့ကိုခေါ်ဆိုဤပေါ့နော်အဲ့ဒီမှာဖယားဤကိုစားလို့ဦးဇင်းတို့မြန်မာလိုဆိုလို့ရှိရင်ဘယ်သူဖယားဤကိုစားလို့အဲ့လိုဖြစ်မှာမဟုတ်ဘူးပေါ့ပတိလို့ခေါ်တယ်ဥပါကာရပုပတိနိတိပတိကနှစ်မျိုးရှိတယ်ကိုစားလို့အဓိပ္ပာယ်ရတယ်ကိုစားနဲ့အတူနဲ့အတူတူပဲပေါ့နော်အဲ့တော့ပတိနိတိပေါ့ကိုစားအတူတူပဲဆိုတော့အတူဆိုတဲ့အ ਨੇ ဟောတာလည်းရှိရယ်နောက်တစ်ခါပတိကပတိဒါနအစာပေးခြင်းအစာပေးခြင်းပေါ့အယောပေးခြင်းအဲ့ဒီမှာပြောတယ်ပတိနှစ်မျိုးရှိတယ်အဲ့တော့ဒီမှာပတိကတော့ပတိနိတိလို့ခေါ်တယ်အတူဒါမှမဟုတ်ကိုစားဆိုတဲ့အ ਨੇ ကိုဟောတဲ့ပတိတရာနဲ့ရှင်တဲ့အတွက်ကြောင့်ဗုဒ္ဓသမားမှာဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ဗာမြင့်မှတ်ပါလေဆိုလို့ရှင်အာဗရဏမြင့်မှတ်မှာဖះကိုစားဆိုဘာလို့မြင့်မှတ်ရတယ်လဲဆိုလို့ရှင်ဦးဇင်းတို့ကသံပန်လို့ဤလို့အ ਨੇ ပေးရတယ်လို့ဤလို့အ ਨੇ ပေးတဲ့အတွက်ကြောင့်သံပန်လို့ထင်မှဆိုတဲ့အတွက်ကြောင့်မဟုတ်ဘူးပတိနဲ့ကိုစားလို့အ ਨੇ ဟောတဲ့ပတိတရာနဲ့ရှင်ပြီဆိုလို့ရှင်အဘရံပဲဖြစ်ရမယ်ဆိုပြီးတော့ဒီသူ့နဲ့အမည်မှတ်တာပေါ့နော်အဲတော့ဓာတုနာမနာနဲ့အဘရံမြည်မှတ်ပြီးတော့တွေ့ရွယ်ပေါ့နော်အဲတမိုက်တုံးနေဆိုလဲဆိုလဲပါဦးဗုဒ္ဓသမကင်မဗျကမ္မာဟိုကြတော့ဟိုဘုံလို့ပဲအနတ်ပေးရမှာလားဘလို့ပေးရမယ်ဗျဟမ်ဘသူကဘလို့အမှားလို့ပဲအမှားလို့ပဲအနေပေးမှောက်ရနေပေးတော့ကြောင့်လို့ပဲဆိုတဲ့ဗုဒ္ဓတမဗုဒ္ဓတမကိုဗုဒ္ဓလင်ဒီဒ
Dhatu nama namo pataka yoga diva bisa uto toji boja ku apade ane. Mau ye ane bido ja apade ane bisami uto toji apade ane nai bisami ikau sama wipada boja sama ta tiga ya. Buddha nama ngapji. Aro, eri kuza kuza lu piore kamaro. Di paya i kuza mubo. Paya ma dudu be sure abomiu dewe yare dwe jang. ဒီပတိနဲ့အတွဲကြောင့်မလို့မြန်မာလူစုလို့ရှိရင်တော့ဒိဗ္ဗပြန်နေဆိုလို့ရှိရင်တော့ဖယားကိုစားဖယားကြီးကိုစားဒီလိုပဲပြောတယ်ပြောပြီးမဲ့ဒီပတိနဲ့ရှင်နေတဲ့အတွဲကြောင့်အဲ့ဒီဘုရားအာဗြဟံမိမဲ့ပါလို့ဟိုလမ်းပန်းလို့ထင်ပါဆိုတဲ့အတွဲကြောင့်အာဗြဟံမိမဲ့ပါလို့ဒီသို့ရဲ့ဥပါဒါရထဲမှာဒီပတိကိုထပ်ထားပါတော့အဲ့ဒီအတွဲကြောင့်ဒါကိုမှလို့ပဲဆိုပါတော့ဒီပတိနဲ့ဆက်စပ
ဒေလာနမပတိဒဒာတိပေါ့နော်ကဏမသာပဲစီကိုအလိုရှိတဲ့သူဟာစီအစားစီကိုအလိုရှိတဲ့သူဟာစီအဲ့မှာအတ္တဆိုတော့ထိုသူအလိုပဲတည်းရဲ့ဒါပေမဲ့ဒါကထောဘက်ကူလားစီကိုလားဆိုတော့စီကိုလိုရှိသူဟာစီအစားဒေလာနောထောဘက်ကိုပေးဤပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒီမှာပတိဆိုတဲ့ဒီပတိကကြတော့ဗာနဲ့လဲဆိုလို့ရှိရင်ပတိဒါနာအစာပေးခြင်းဆိုတဲ့အနေပေါ့နော်အဲ့ဒီနဲ့ရှင်တဲ့အခါမှာတေလသမာမှာတေလကိုအဗရန်နိမဲ့မှာပေါ့နော်ကဲဓမ္မိုက်တွင်းလဲတေလသမာကိုဆိုလိုက်ပါဦးဓမ္မဖျားတေလသမာကိုတေလဟုဒိန်တီဓာတုနာမနာမူပတက်ကယောဂအဒွိတပိစာဟုသောတုတ်ဖြင့်ဟုတ်ပြန်ပတိကိုအပါဒံဟုတ်ပါပတိမဟုတ်လေတမိုင်တေလလေတင်ပါတင်ပါဗျာတေလတေလကိုတေလကိုအပါဒံအမိမဲ့မိမဲ့ပြီးတော့အဲ့ဒါလည်းမှားပဲလားဗျာဟုတ်တယ်မှားပဲဒီပတိနဲ့ဆက်စပ်နေတင်ပါဗျာမှားဟူ၏အနယ်ပေးသောကြောင့်အပါဒာနေပြင်စမီတုတ်ဖြင့်အပါဒံအနယ်၌ပြင်စမီဧကဝတမဝိပတ်သက်တေလတမကပြီးပါဗျာတေလတမကဒါဆိုလို့ရှိရင်အောက်အဥ္စာတွေလည်းတူတူပဲပေါ့နော်အာဘဒုမဘဒုမတမပတိဆိုတော့ဘဒုမတီးပြီးတော့အဲ့ဒီဘဒုမကိုပတိနဲ့ရှင်တဲ့အတွက်ကြောင့်အဗရံမြင်မှတ်မယ်မှောက်ရင်းနဲ့ပြီးသောကြောင့်သမဝိပတ်သက်မယ်ဟိရိညတမလည်းဒါပတိနဲ့ရှင်တဲ့အတွက်ကြောင့်ဟိရိညကိုအာငွေအစားရွှေကိုပေးတယ်ဆိုတော့ရွှေအစားငွေကိုပေးတယ်ဆိုတဲ့နေရာမှာဒီပတိနဲ့ရှင်တဲ့အတွက်ကြောင့်ဟိရိညကိုအဗရာမီမဲ့မဲ့မှောက်ရနေပြီသောကြောင့်သမာဝိပတ်သိမ့်မယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီဥပသာရပုတွေနဲ့ဥပသာရပုနဲ့ရှင်တဲ့အခါမှာအဗရာမီမဲ့တယ်လို့ပြောတဲ့အခါမှာအဲ့ဒီဥပသာရပုတွေကဒီကစီပြတဲ့ပုတွေဆိုလို့ရှိရင်ဘာပုတွေဖြစ်မလဲဆိုလို့ရှိရင်အပတို့အာတို့ပရိတို့ပတိတို့ပတိတို့အဲ့ဒါကူမှဒီလိုလေးမေးလို့ရပေါ့ဒီလိုလေးမေးလို့ရတယ်ဆိုတာဆောင်းမမစိုးရမှမေးတော့မေးလားမမေးလားတော့မသိဘူးပေါ့နော်ဦးစင်ကသင်တဲ့သူတယောက်နေတယ်မေးခြင်းစိဖြစ်တာတော့ဥပမာဥပသက်ကယောဂအာဥပသရပုံနဲ့ရှင်ရာတွင်အဗရာမီမှတ်ရ၌ယူရမည်ဥပသရပုတို့ကိုအနဲ့နဲ့တကွတွက်ဆက်ယူဖို့ပြပါလို့ဒီလိုမေးလို့ရပါတော့အဲ့တော့ငါမှန်ပေးလို့ရပါပေါ့ငါမှန်ငါမျိုးရှိအောင်အပတို့အာတို့ပရိတို့ပတိပေါ့ပတိကလည်းပတိနိတိနဲ့ပတိဒါနာနှစ်မျိုးရှိရပါတော့အဲ့တော့ဒီဟာလေးလည်းဥပါဒရာပုတ်လေးလည်းရအောင်အဲ့ဒီဥပါဒရာပုတ်ကဘာနဲ့ရှိတယ်ဆိုတာလည်းမှန်တာပေါ့နော်အဲ့တော့တွဲပြီးတော့ဟိုမြန်မာလိုနဲ့ပါဠိလိုနဲ့ကပ်ပြီးတော့တွဲပြီးတော့မှန်ကြပါဘောနော်အဲ့တော့ဒီမှာတော့ဥပါဒရာပုတ်မှာနည်းနည်းပြရွများတယ်ပေါ့နော်ပြရွတွေပြရွတွေဒီမှာများတယ်ဥပါဒရာပုတ်เนี่ยအဲ့တော့ဒါဆိုလို့ရှိရင်အမသာလာယအယန္တိဝါနိဇာအပြမလောကမှာဆိုလို့ရှိရင်ပြမလောကပရိပပတာမှာဆိုလို့ရှိရင်ပရိနေရှင်တဲ့အတွက်ကြောင့်ပပတာဗုဒ္ဓသမပတိဆိုရင်ပရိနေရှင်တဲ့အတွက်ကြောင့်ဗုဒ္ဓမှာကတမန္တတေလသမပတိဆိုရင်ပရိနေရှင်တဲ့အတွက်ကြောင့်တေလမှာဥပလမန္တဘဒုမသမပတိဆိုရင်ပရိနေရှင်တဲ့အတွက်ကြောင့်ဘဒုမမှာအဲ့တော့ဒီပတိကတော့အစာပေးခြင်းပေါ့ဒီမှာတော့ကိုစားအတူကိုစားနဲ့အတူနဲ့တူတူပဲပေါ့နော်ဒီမှာတော့ပတိဒီနောက်ကသုခုကတော့အစာပေးခြင်းဆိုတဲ့ပတိဒါနပေါ့နော်အဲ့ဒီနေ့တော့ဒီဥပသာရရဲ့ရှင်တဲ့အဗရံမှာပဲဦးဇင်းတို့ရထားအောင်ပေါ့နော်အဲ့တော့ record ပေးလိုက်အောင်မယ်